salah macam ni. Kalau ni, kalau orang lor, cuma lor, kalau tu yang orang tak balik, cuma lor aku, terus memang lor, cuma lor ni mah, kalau orang lagi ni kita apa cerita tu dia macam ni ni. Nampak mah ini apa tak lor ni, sesama macam mana, tahun shop, tini ni tu dia cerita tu. Mihai lor, cuma lor. Tetapi caca siapa siapa malu awal tu cule, saya tini bila siapa ni. Datang lawan lor, jono ni yang maro. Ini yang ini aja macam solution. Oh, guna CIPH NUG sih ya, agulah NUCC sobiya working committee. Aku mesti suruh dia bawa ni. Aku kaya ibu tu mai, saya ni le tini bila siapa malu. So, di kalau cuma tu ye CIPH katuan ni dia lancang awal. Memang ni yang macam ni ni le, api tu luru ibu cete ni awal ni le tak kuasa, boleh ni le. Jemaru lautan lautan je kisah ya tu, anak tinggi le asap iyo, okay sahaya ni dah sih le, aku anjuci polar le, asal sih pun bano, di naya ini lehancang isha jemaru tuan ni le, aku le jemaru lautan korah sih le, lautan korah, di kalau apa le suruh, jemaru lautan kuasa le, alamah, ada di ngaya ngane alamah, di tiang saya kena ada pi dia tu, dia umal le, tercuh satu le pi ni dah sih le, tercuh tahun ni le yang ni dah sih le, tapi jemaru jemaru satu le yang lautan, nak cakap lor jemaru di Lutau CIPH kan lutau sura time ni, cuma lutau komiti dia kuele, kuele biro, tersanya aku lutau lama mana yang masih ni de, ubre de, piu CIPH yang siari, katan siari, cuma katan ni, alu we aku di CDM top mana kisah solution ni, cuma komiti kuele biro, sanya ni dah sih de, lutau aku yang ni cinti pon, no, sura tiada time, cuma lutau ye lutau kuat le, sura kalau piu lulu ye. สิ่งที่มีอะไรก็แค่อารมณ์หน้าท้องมีเพื่อนเพียร์แล้วก็เนาะยังน้องอันนี้ท่าเราอากูเล่าตลอดมาเราจมารู้เล่าตัวกูสิเลยกูแต่งงานเลยเอาช่างตัวนี้อะไรพี่เด็ดด้วยไอ้เทียนนี่พี่เนาะนายเดาเราจมารู้จูบมีสาวยันดีใจสิบาร์เลยไอ้มาเราจมารู้ที่ซีดีเอ็มกิ๊กซายเนี่ยสาวยันเด็กขามาเลยจมารู้เล่าตัวกูสิเลยโตอุบ่เนาะที่ซีดีเอ็มเนี่ยพัฒนาไปพังแค่ไหนสิบาร์เลยสับปีนอะไรจมารู้ที่ไดนี่ตายเล่าตัวกูสิเล่าตัว เราพี่เออจมารู้ที่CIPHด้วยคนแรกพี่จ้าสุนอตโต้ภาษาพิวคอมมิชชั่นนี่นั่นแหละทั้งชอบจมารู้ได้เนี่ยพี่นั่นเนี่ยด้วยสองส่วนนี้นี่นั่นพี่รออธิการเราจมารู้นั่งเงียบเรารู้ว่าชะการเรานักขัวอันนั้นบาลเลสเราพีจีเอฟกิสานเนี่ยตะขัวเราซีดีเอ็มกิสานวะไอ้นักขัวจมารู้อากงเราอันตัวอีช่องกันมีที่เช่นนี้อะไรสิบาร์เลยนักขัวเรา นั่นยังเด็กมาเลยพี่รอจมารู้อันยูจิสุยาวุสุยาพี่ติ้งมาพี่วิเคราะห์ยาที่อุลัยจมารู้ท้าวชอบแล้วตอนที่บาลีแมนจูบาลีแมนจูบีรอจมารู้สุนีนี่ได้เลยสิบาร์เลยแล้วเราจมารู้ที่ซีอาร์พีชนี่เนี่ยเล่านี่ได้ยาเราอากูเล่าตลอดลงสังเจติวะฉะนั้นกิสานี่เราจมารู้เชื่อตัวเมย์นั่นยังยี่หลังจากอุยยาเราจมารู้มาแค่ จะได้ยาเราอารมณ์ตีอะไรไหมชินีนะเราตีพิทาบ้าแล้วถ้าเรามาจมารู้คือว่ากูเบสกับเชลล่าเลยนั่นคือว่าที่สิ่งของสิ่งที่ฮัลโหลเนี่ยจ้าล่ะเลยเนี่ยจมารู้มีมาเรื่องมาชินีเลยที่ซีดีเอ็มนี่ป่าวเอาลงว่าที่ในเงินการยาวนี่เนี่ยมีมาไม่ได้สุดเลยทั่วไปเนี่ยที่ทั่วไปเนี่ยหัวใจเนี่ยเป็นอารมณ์ว่าชัดจริงอะไรมีทางชีวะเลยไอ้ข้าจะรอหน้าจ้าล่ะเลยค่ะมาจมารู้ ที่CDM นี่แค่อะไรปุ่มย่าล่ะเดี๋ยวนี้ในเงินการมาทั้งวันนี้เนี่ยมีมาคอมมูนิตี้แค่ๆเลยจมารู้น่าเลยมาเลยอากูเล่าตลอดมาเราจมารู้สิมาเราจะมาอีกอ่ะน้าไปแค่ๆอย่างเราชินีเลยสุดาดาเซเบียชาวนี้ด้วยที่เขาแค่ๆมีอะไรเช่นนี้จมารู้พิเรมานี่นี่เลยเราต้องพูดอะไรนี่เนี่ยเราที่กิจสารอยู่เลยจ้าเลยในตลาดเลยคุณเนี่ยแต่เมื่อจมารู้ดูเอชที่มีอะไรสุดาเรา เยอะจังมาเลยถ้าเราเล่าตลอดจมารู้มีมาในเงี้ยอันนี้ถ้าเช่นจะรู้ว่าโคโก้สอมเมนเต้คุซอมเมนเต้ใช่ละโอเคจะรู้มิงลาบักนะจมารู้คุซอมเมนเต้มาที่เราได้ดีตาจีลิมินามิวเน่บิดลุดอกุจเล็บเช่นรู้ซีอาร์พีเอชพอเวนตูเล็บเช่นบาร์เลยแล้วสิจมารู้ดีซีอาร์พีเอชเนี่ยเอ็นยูจีเนี่ยสาวยันนี่เรื่องอะไรก็รอซีอาร์รู้เลยโอ จ้าดีจ้ามาบ้าเดี๋ยวมารอที่เกี่ยวมารอแค่จ้าเดียร์จ้าเรก้าไปจันรู้ยินสายจอลาพี่เดนบีโรมาดีใจบัวจีกูนายองใจเมลูจันรู้ส่งพี่บีโรมาสาวยันนี่บาร์เลยไอ้ตัวโอ้ที่พักกูน้องโนรู้เย่โอ้ลูกนายกายนายสวยนี่จันรู้จ้าดีตัวมีนี่บาร์เลยไอ้ตัวเลยจันรู้โอ้ปูบีโรอาเทียบาร์เลยที่ใจบัวจีก้ากูลงไปบ้านส่งใจมาดาลีเย่ยินยูเน่สาวยันมาดาลีเย่ที่ใจบัวจีก้าจันรู้
အောင်မြင်နိုင်မှာဖြစ်ပါတယ်အဲ့အတွက်လည်းကျွန်တော်တို့အနေနဲ့ဆက်လက်စူးစမ်းပြီးကြပါကျွန်တော်တို့ဒီဘက်ကလည်းကျွန်တော်တို့ကိုယ်စွမ်းဉာဏ်စွမ်းရှိတယ်ကျွန်တော်တို့ဆောင်ရွက်နေပါတယ်ဆိုတော့ကိုပြီးပြီးပြောကြရင်းနေပဲ ကျွန်တော်တို့လောက်ပဲဆွေးနွေးပြကြည့်ခင်ဗျကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါတော့ CRPH အနေနဲ့ကတော့လွှတ်တော်ကိုကိုစားပြုတဲ့အတွက်ကြောင့်မို့လို့ဥပဒေပြေလုပ်ငန်းတွေဆောင်ရွက်တယ်ပြီးတဲ့အခါကျရင်ကျွန်တော်တို့ဒီနိုင်ငံတကာဆက်ဆံပြီးနိုင်ငံတကာလွှတ်တော်တွေနဲ့ချိတ်ဆက်ပြီးတဲ့အခါမှာဒါပြည်သူလူထုရဲ့ရွေးကောက်တင်မြှောက်ထားတဲ့ကိုယ်တော်လေးတွေကိုနှစ်ထောင်နှစ်ဆယ်က
ပတ်သက်လို့လည်းကျွန်တော်တို့ကဒါဟိုတက်ကနစ်ကကြကြပေါ့နော်ဟိုဘယ်နိုင်ငံအင်အားကြီးနိုင်ငံတွေရဲ့လွှတ်တော်တွေနဲ့ကျွန်တော်တို့ထိတွေ့ချိတ်ဆက်ပြီးတော့စူးစမ်းရမလဲဆိုတဲ့အပိုင်းတွေကိုကျွန်တော်တို့ချိတ်ဆက်ဆက်သွယ်ပြီးတော့ဆောင်ရွက်နေတာတွေရှိပါတယ်အဲဒါကကျွန်တော်တို့လွှတ်တော်ဘက်ကနေဆောင်ရွက်နေတဲ့ဒီဥပဒေပြည်လုပ်ငန်းအပြင်အဲဒီကျွန်တော်တို့ CRPH နဲ့ NUG ရဲ့တရားဝင်အသိမှတ်ပြုမှုဆိုင်ရာဓာတ်တွေဖြစ်ပါတယ်အဲနောက်တစ်ခုကတော့ကျွန်တော်တို့ခုနကတော့ပြည်သင်းပြောတဲ့ကိစ္စတွေရှိပါတယ်ကျွန်တော်တို့ကကြတော့ပြည်သူကိုစားပြုရတာဖြစ်တဲ့တဲ့ကြောင့်မို့လို့အခုချိန်မှာတော့မြေပြင်မှာကျွန်တော်တို့ဆောင်ရွက်နိုင်တာမရှိပေမဲ့လို့ဒီခုလက်ရှိဖြစ်ပျက်နေတဲ့ COVID အခြေအနေရဲ့စစ်ပေးဆောင်နေကိစ္စရှိမယ်ပြီးတဲ့အခါကျလို့ဆိုရင် CDM နေကိစ္စရှိမယ်ပေါ့နော်ပြီးတဲ့အခါမှာခြေနေဒီအာဏာသိမ်းမှုကြာရှည်လာတာနဲ့အမျှပြည်သူလူထုရဲ့ခက်ခဲလာတဲ့ဒီစားဝတ်နေရေးနဲ့ဒီနိုင်ငံအတွင်းမှာဖြစ်ပျက်နေတယ်ပေါ့နော်ငွေကြေးလက်ပတ်စီးဆင်းမှုကိစ္စဒီနဲ့ပတ်သက်လို့NUG ကဆောင်ရွက်မှုတွေကိုကျွန်တော်တို့အနေနဲ့ဒါကူညီထောက်ပံ့ပေးနေတာရှိတယ်ကျွန်တော်တို့ CRPH အနေနဲ့ကတော့လည်းတတ်နိုင်သမျှအခုလိုပဲပေါ့နော်ဟိုဒီ CRPH ကို NUG ကို support ပေးမဲ့အဖွဲ့အစည်းတွေနဲ့တွဲဆုံပြီးတဲ့အခါမှာရနိုင်တဲ့အကူအညီတွေနဲ့ကျွန်တော်တို့ဒီ CDM အနေနဲ့စစ်ပေးဆောင်တွေကိုကူညီထောက်ပံ့နိုင်ဖို့အတွက်စူးစမ်းနေတာရှိပါတယ်အဲ့တော့ဆရာတို့ဆရာမတို့အားလုံးနဲ့အခုတွေ့ရတာအထူးပဲဝမ်းသာပါတယ်ဆရာဆရာမတို့ဘက်ကနေပြီးတော့လည်းကျွန်တော်တို့ဘက်ကိုအကောင်းဆုံးထောက်ပံ့ပေးနိုင်ဖို့ရှိနေတာလေးလဲကျွန်တော်တို့ကြားသိရတာလေးရှိပါတယ်အဲ့တော့ကျွန်တော်တို့ဘက်ကနေပြောလင်းတာကတော့ကျွန်တော်တို့ရဲ့ဒီအဓိကအထူးသဖြင့်ပေါ့နော်တွတ်တော်လေးနဲ့ပတ်သက်လို့ပေါ့တွတ်တော်လေးနဲ့ပတ်သက်လို့အဲဒီနိုင်ငံတကာလွှတ်တော်လေးနဲ့ပတ်သက်လို့ပေါ့ကျွန်တော်တို့ထောက်ခံမှုရဖို့အတွက်ကိုကျွန်တော်တို့ဘက်ကနေပြီးတော့ဝိုင်းဝန်းရပ်တည်ပြီးတော့ဆရာတို့ကနေပြီးတော့သက်ဆိုင်ရာရောက်ရှိတဲ့နိုင်ငံပေါ့အထူးကအဓိကတော့ခုဆရာတို့ကတော့အမေရိကရောက်တဲ့အတွက်ကြောင့်မို့လို့အမေရိကကဝန်ထမ်းတွေနဲ့တွေ့ဆုံပြီးတဲ့အခါမှာဘာကြောင့်လဲဆိုတော့ကျွန်တော်တို့နိုင်ငံကိုဒီဒီမိုကရေစီဖြစ်စဉ်အပေါ်မှာရည်တည်တဲ့အထက်မှာအမေရိကလည်းပါတယ်ပေါ့နော်အဲ့တော့ဒီအမေရိကကနေပြီးတော့ကျွန်တော်တို့ကိုတိထပ်ပို့ပြီးတော့ပေါ့နော်ဟိုသူတို့ရဲ့ချမှတ်ထားတဲ့ဥပဒေပေါင်းတွေကနေပြီးတော့ထိထိရရောက်ထက်ထဲဝင်ကူညီပေးနိုင်ဖို့အတွက်ကိုဆရာတို့ဆရာမတို့လည်းရောက်ရှိနေတဲ့နိုင်ငံကနေပြီးတော့တိုင်းနိုင်ငံပြည်စူးစမ်းပေးဖို့အတွက်ကိုကျွန်တော်ဒီနေရာမြေတရက်ခံလို့ပါတယ်အားလုံးတွေ့ရတာဝမ်းသာပါတယ်ဆရာတို့ဆရာမတို့ဟိုကျွန်တော်တို့ပုံမှန်လည်းလမ်းညွှန်မှုရှိရင်လည်းလမ်းညွှန်ပေးပါမရှိတဲ့နာရှိရင်လည်းမေးမြန်းပေးပါလို့အားလုံးကျေးဇူးတင်ပါတယ်ကိစ္စကတော့ကျွန်မဒီလွတ်တော် CRPH ဖွဲ့ပြီးတော့ကျွန်မတို့ committee ဖွဲ့တယ်ပေါ့နော် committee လေးခုစောက်ဖွဲ့တယ်ဖွဲ့ပြီးတော့ကျွန်မတို့ပြန်ကြိုင်းနေပြည်သူကြီးရာမှာကျွန်မဟိုကျွန်မတို့ဟိုဖွဲ့ပါပြီးတော့ဆောင်ရွက်တယ်ပေါ့နော်အဲ့ထက်မှ CDM ကိစ္စလည်းပါလာတယ်အဲ့ချိန်တော့ကတော့ဟိုကျွန်မတို့ဒီ CRPH ရှင်တွေက fund လည်းမရှိဘူး budget လည်းမရှိဘူးကျမတို့အနေနဲ့ကဘာလုပ်နိုင်လဲဆိုလို့ရှိရင်ပြင်ပမှာအာလူတန်းနေတဲ့လူတွေနဲ့ပေါ့နော်ထောက်ပံ့နေတဲ့လူတွေနဲ့ချိတ်တွဲပြီးတော့ကျမတို့ဘယ်ဘက်ကနေပြီးတော့လွတ်တော်ကိုယ်စားလှယ်အနေနဲ့ကျမတို့အာချိတ်တွဲတာကြီးဆောင်ရွက်တာကြီးလုပ်ပေးနိုင်မလဲဆိုပြီးကျမတို့ဒီအဖွဲ့လေးကိုစောင့်ဖွဲ့နေတာပါအဓိကတော့ကျမတို့အနေနဲ့ဒီဟာတွေကိုထောက်ပံ့မဲ့အစီအစဉ်မရှိပါဘူးအဲ့ဒီအချိန်တုန်းကတော့ကျမတို့အပြင်ပမှာထောက်ပံ့နေတဲ့လူတွေနဲ့ပတ်သက်ပြီးကျမတို့ကူညီဆောင်ရွက်ပေးမယ်ဆိုပြီးတော့အဲကျွန်တော်တို့ဒီအပြင်မှာရှိနေတဲ့ NGO တွေ INGO တွေအာဒီထောက်ပံ့နေတဲ့အဖွဲ့တွေနဲ့ကျွန်တော်တွေ့ဆုံနေအာပြီးတော့ဆွေးနွေးတယ်ပေါ့နော်ဆွေးနွေးရတဲ့အခါမှာအာကျွန်တော်တို့ဒီ CRPH နေနဲ့ဒီကျွန်တော်တို့ဒီအာ CDM ကိစ္စတွေဆောင်ရွက်နေရဆိုတဲ့အခါကျတော့လူတန်းမှုတွေရှိလာတယ်ပေါ့နော်အာ CRPH ကနေတဆင့်အာဆောင်ရွက်ပေးပါဆိုတဲ့အခါမှာကျွန်တော်တို့အဲ့အချိန်မှာကျွန်တော်တို့လွှတ်တော်ကိုယ်စားလှယ်ရရှောင်ရတင်းရတဲ့အချိန်ဖြစ်ပေမဲ့ကျွန်တော်တို့တွေ့လို့ဆုံးလို့ရနေတဲ့အနေအထားဖြစ်တဲ့အတွက်ကျွန်တော်တို့ပြင်ပမှာအတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကြီးကျွန်တော်တို့ committee မှာပါတဲ့လွှတ်တော်ကိုယ်စားလှယ်ကြီးစုပြီးတော့ကျွန်တော်တို့ဟိုအစည်းအဝေးထိုင်တယ်ပေါ့နော်အစည်းအဝေးနှစ်ချိန်သုံးချိန်ထိုင်ပြီးတော့ကျွန်တော်တို့ budget committee စသဖြင့်ငွေကြေးကဏ္ဍနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့လိုအပ်မဲ့ကိစ္စရပ်တွေကိုတာဝန်တွေခွဲပေးပြီးတော့ကျွန်တော်ဆောင်ရွက်ခဲ့ပါတယ်အဲ့မှာကျွန်တော်တို့အလုပ်ခံရတဲ့လူကဘယ်သူကလှုပ်တဲ့အခါမှာအကျိုးရတဲ့ငွေကြေးနဲ့ပတ်သက်ပြီးအဲ့ချိန်တုန်းက CDM ကလည်းအခုလောက်မများသေးဘူးကျမတို့တပိုင်းတပိုင်းပေါ့နော်လုံနိုင်နေတဲ့အနေအထားရှိတယ်ပေါ့နော်အခုနောက်ပိုင်းကျတော့ကျမတို့
CDM ဆိုင်ပြုစုလာတွေစာရင်းကောက်တာတွေဒီထောက်ပံ့တာတွေအဲ့ဒီကျွန်တော်တို့ရဲ့ဘတ်ဂျက်ပေါ့ကျွန်တော်တို့ရဲ့ဒီစီအပေ့ချ်ဘတ်ဂျက်ကနေရထားတဲ့9.5%ကိုအဲ့ဒီပတ်စံကိုလည်းကျွန်တော်တို့အခုဆိုလို့ရှိရင်ပရောဂျက်တွေတင်ပြီးပြန်ထုတ်သွားပါတယ်ထုတ်တဲ့အခါမှာကျွန်တော်အခက်အခဲအများကြီးရှိပါတယ်ဒီဘက်မှာ2300ငါးတောင်းအဲ့ရနေသွင်းပေးလိုက်တဲ့ပုံမှာမြန်မာပြည်ထဲကိုပြန်ထည့်ပြီး
เออถ้าลูกเลี้ยงหุ่นเลยน้องพี่เสียไปฟันเนี่ยหุ่นเลยแล้วจมูกเช่าอ๋อลาวไปน้องมาหรอมีอาซองเช็คแค่ดีหรอจันเนี่ยดูน้องไปน่ารีมาตัวโตวันนี้แกว่าเลยเราเลยจมูกเสียนี่เลยลงนี่เลยจมูกติดติดจ้าจ้าเลยพยายามยิ้มสูงนี่เลยบ่เนาะแล้วจมูกเราดีใจเลยลงที่ขามาซีดีเอ็มวันทั้งอ่ะนัดเตยจ่อเราสีว่าเลยแล้วซีดีเอ็มเลสเดียร์เราจมูกจีเมย์โซลูชันเนี่ยโอ้ที่โอ้ที่ที่จ้าจ้าเลยสีเดียวทบยังไงแต่ซีดีเอ็มนี่เรา
CDM လောက်ပြီးတော့လုံအောင်သူတို့ဌာနကြီးနဲ့လည်းမဆက်သွယ်ဘဲနဲ့လုံအောင်ပျောက်နေတဲ့သူတွေလည်းအများကြီးရှိတယ်လို့တချို့တွေလည်းကျွန်တော်သူတို့ဒေတာတွေမှာမရှိတော့ဘဲနဲ့ဒီတက်မဟာတွေထဲမှာတိုင်းသားဒေတာတွေမှာသွားနေတဲ့သူတွေလည်းရှိပါတယ်ဒါကြောင့်ကျွန်တော်တို့စည်ရင်းတွေကို CDM စည်ရင်းတွေကိုကျွန်တော်တရားလုံးနေတာတပိုင်းကစည်ရင်းလုံးနေတဲ့အပိုင်းလောက်ပါတယ်တပိုင်းကတော့ကျွန်တော်ထောက်ပတ်နေအပိုင်းမှာဒါပေမဲ့အခက်အခဲကဘာလဲဆိုတော့ကျွန်တော်တို့ရှိနေတဲ့ ကျမတို့ကတကယ်ရှာမယ်ဆိုကျမတို့ဒီ CDM တယောက်ကို9000ပေါ့เนาะဆိုတော့ကျမတို့တကယ်ပေးနိုင်တာကလူဦးရေ1000နှုန်းလောက်ပဲသိန်းကိုကျမတို့1000ဆိုတာအများဆုံးပါကျမတို့ပေးနိုင်တဲ့လာပြီပေါ့เนาะ1000 တလန်နီးပါလို့ရှိပါပြီအရေးပေါ်လူတဲ့သူတွေကိုပဲကျွန်တော်ပြန်စစ်ဆေးပြီးတော့အမှန်တကယ်လိုအပ်ချက်ရှိတဲ့သူတွေကိုပဲကျွန်တော်ပေးပါတယ်အဲ့မှာကျွန်တော်နှစ်ပိုင်းခွဲပြီးပေးပါတယ်နှစ်ပိုင်းခွဲပြီးထောက်ပံပါတယ်ဘယ်လိုထောက်ပံလဲဆိုတော့တိုင်းနယ်ပြည်နယ်လိုက်ထောက်ပံတာတစ်ပိုင်းရယ်တစ်ခုကတော့အာဂျန့်နီဆိုပြီးတော့ကျွန်တော်တို့တည်တံခွဲထုတ်ပါတယ်ဆိုတော့တိုင်းနယ်ပြည်နယ်လို
ဒီမျိုးသားပြည်သူပေါ့เนาะတကယ်မြေပြင်မှာလုံနိုင်တဲ့သူတွေနဲ့ကျွန်တော်တို့စုပြီးတော့အဲဒီတိုင်းနယ်ပြည်နယ်တစ်ခုစီမှာကျွန်တော် CDM committee လေးဖွဲ့ပါတယ်ဖွဲ့ပြီးတော့ကျွန်တော်တို့စခိုင်းဆိုလို့ရှိရင်ကျွန်တော်တို့ဟို640ပြီး140ပြီးရပါတယ်သူရဲ့ရှိနေတဲ့မြို့နယ်နဲ့တွက်ပြီးကျွန်တော်တို့ထောက်ပံ့တာပါရန်ကုန်ဆိုရင်တော့ 44မြို့နယ်ရှိတဲ့အတွက်ကျွန်တော်တို့880 380 ပါ 350 ngaya ngase 80ရှင်ရှင်ရကျော်ပေါ့เนาะအဲ့လိုမျိုးကျွန်တော်တို့ပေးရပါအဲ့မှာတော့ကျွန်တော်တို့တိုင်းနယ်ပြည်နယ်ကိုတော့အလှည့်ကြပေးပါတယ်အလှည့်ကြပေးရဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ဒီရရှိတဲ့ဘတ်ဂျက်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကော်မတီလေးဖွဲ့ထားတယ်ဒီဖွဲ့ရနေပြီးကျွန်တော်တို့တိုင်းနယ်ပြည်နယ်တွေကိုတတ်မှတ်ပေးပါတယ်အဲ့ဒီအချိန်မှာပဲတစ်ချိန်တည်းမှာပဲအားချက်နည
ထုတ်လို့ပြောင်းသွားတဲ့လူတွေရှိတယ်။အဲနောက်တစ်ခုကကျတော့တချို့မီးဖွားတဲ့လူတွေရှိတယ်။တချို့ဟိုဆေးရုံတွေတက်နေတဲ့လူရှိတယ်။အခက်အခဲတွေကျွန်တော်တို့အများကြီးရောက်လာတာရှိတယ်။အဲအဲကျတော့တီးခြားကျွန်တော်တို့အာချမ်းနီဆိုပြီးတော့အခုတော့ OFP program ကိုကျွန်တော်တို့တင်တာရှိပါတယ်။ဒါပေမဲ့ OFP program ကလည်းသိတဲ့အတိုင်းပဲကျွန်တော်တို့ CRPH ကတော့ထောက်ခံထားတယ်။အဖွဲ့ပေါင်း100ကျော်ရှိတယ်။အဲတော့ကျွန်တော်တို့စီကိုပတ်စံဖွင့်တာမဟုတ်ဘဲနဲ့တိုက်ရိုက်သူတို့ကအဲသူတို့လှူခြင်းတဲ့စီကိုပဲသွားပြီးလှူတာဖြစ်တဲ့အတွက်အခုဆိုလို့ရှိရင်စေဘေးရှောင်တွေဖြစ်သွားတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ PDF တွေကိုလှူတာရှိရဲ SDF တွေကိုလှူတာရှိရဲနောက်ပြီးသူတို့ရဲ့အာဒီ CDM တွေကိုလှူတဲ့အခါမှာတော့ကျွန်တော်တို့က verify လုပ်ပြီးတဲ့အနေအထားမှာပဲရှိပါတယ်ဒါကြောင့်မို့ကျွန်တော်တို့အနေနဲ့တီးတန်းကတော့အခုလက်တလုံးမှာတော့တကယ်ပြောမယ်ဆိုရင်တော့ကျွန်တော်တို့ပေးနိုင်တာကတနိုင်ငံလုံးအတိုင်းအတာနဲ့ 10% နဲ့အာ10% ကျော်ကျော်လောက်ပဲကျမတို့ပေးနိုင်တဲ့အနေအထားရှိပါတယ်ဆိုတော့တကယ်လဲကျမတို့အနေနဲ့အားလုံးကိုပေးဖို့ဆိုလို့ရှင်တော့တော်တော်အခက်အခဲရှိပါတယ်သိန်း2000သိန်းပေါင်း2000ကတော့ကျမတို့ဘလို့မှရှာဖို့က
မလဲနိုင်ပါဘူးအဓိကတော့အစိုးရတရားအနေနဲ့လောက်ကိုင်းဆောင်ရဲ့မှတာအစဉ်ပြေနဲ့အနေအထားဖြစ်တဲ့အတွက်ကျမတို့ကိုယ်တိုင်ကတော့အခုလတ်တလုံးမှာလူတန်းထားတဲ့အလူငယ်တွေနဲ့တိုင်းနဲ့ပြည်နယ်တွေဒါတအူးတယောက်ချင်းစီရဲ့အားချမ်းလို့အချက်တွေကိုကျမတို့ဖြည့်ရှင်းပေးနေတဲ့အနေအထားရှိပါတယ်အဲ့ဒါလည်းကျမတို့မှတ်ပါတယ်ကျမတို့ကိုယ်တိုင်ကလည်း တချို့ဌာနဆိုင်ရာတွေလွတ်သွားခဲ့တဲ့ဟာတွေအများကြီးရှိပါတယ်ကျမတို့တောက်လျှောက်ဟိုထောက်ပံ့နိုင်တဲ့အနေအထားမရှိဘူးဆိုတာကိုလည်းကျမတို့တို့ကိုလည်းဝန်ထမ်းတွေကိုလည်းတတ်နိုင်တဲ့လောက်ရှင်းပြလာရရှိပါတယ်တချို့ဝန်ထမ်းတွေအရန်ကိုခက်ခဲနေရအောင်လည်းကျမတို့သိရတယ်ကျမတို့ပေးနိုင်တဲ့အနေအထားကျမတို့ရဲ့ထောက်ပံ့နိုင်တဲ့အနေအထားတော့တော်တော်ကိုနည်းတယ်ဆိုတာကတော့ဟိုပြောချင်ပါတယ်ဒါပေမ
OFP program CDM support team
ဟုတ်ပါပြီအဲ့တော့ဟိုကျွန်တော်တို့ဟိုဥစားဒီပြစီမံဘန်ဒါဝန်ကြီးနဲ့ဟိုတွေ့တော့ပါเนาะဟိုသူက budget ပုံစံတန်းတခုကိုသူကပြောသွားတယ် 532 ဆိုပြီးပြောသွားတယ်ဆိုတော့ဒီဘက်က support team တွေကလည်း solution တွေနဲ့ဆက်ဆံတဲ့အခါကျတော့ကျွန်တော်တို့ကလည်းအဲ့ဒီ guideline လေးကိုညှားသွားပြင်ကျွန်တော်ရှင်းပြတယ် 532 532ပေါ့เนาะ 5 ကတော့ PDF 3ကတော့ CDM 2ကတော့ခုနအရေးပေါ်တို့အထွေတွေတို့စသည်ဖြင့်ကျွန်တော်တို့ကရှင်းပြပါတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဘာဖြည့်ဆွက်စရာရှိလဲမသိဘူးဆင်ပါဒါတော့ကျမတို့ဒီ CRPH time မှာကျမတို့ဆွေးနွေးပြီးတော့အတည်ပြုထားတဲ့ကိစ္စပေါ့နော်အတည်ပြုထားတဲ့ကိစ္စဖြစ်တဲ့အတွက်အခုတော့ကျမတို့က 1.2 million ကိုတော့ကျမတို့ထုတ်ပြီးတော့ project တင်ထားတာပေါ့ကျမတို့ဒီတိုင်းနဲ့ထုတ်လို့မရဘူးကျမတို့ဒီ CRPH project ကနေဟို fund ကနေကျမတို့တင်တဲ့အခါမှာကျမတို့ project တင်ပြီးထုတ်ရတာရှိပါတယ်ဆိုတော့ကျမတို့ 1.2 million ထုတ်ထားတာရှိတယ်အဲ့ဒါတော့ကုန်တော့မယ်ကုန်လို့ရှင်တော့ကျမတို့ပြန်ပြီးတော့အခုဟိုပြန်ညှိပြီးတော့ကျမတို့က 3% ဆိုရင်ကျမတို့ဘယ်လောက်ထုတ်ယူရမလဲအဲ့ဒါကိုတော့ကျမတို့တော့တောင်းရမှာပါဒါပေမဲ့လည်းကျောလို့ရှိရင်ကျမတို့ 30% အမ 3% မဟုတ်ဘူး 32 30% အဲ့ဒါဆိုတော့ကျမတို့အဲ့ရကိုဘယ်လောက်ထုတ်ရမလဲဆိုတော့ပြန်ပြီးတော့ကျမတို့တွေ့ရမှာပါအခုတော့ 1.2 million ကိုထုတ်ပြီးကျမတို့တောင်းနေတာရှိပါတယ်တောင်းနေတယ်ပြီးတော့မှကျမတို့အဲ့ဒါပြန်ညှိမယ်ဒါပေမဲ့ကျမတို့အခုလက်တလုံးမှာတော့လိုအပ်ချက်ရှိတဲ့အခါကျတော့ဒီပြောရလို့ရှိရင်ကျမတို့အခုဆိုလို့ရှိရင်ဒီ situation ကိစ္စကြီးလည်းကျမတို့ပေးရတာရှိရဲကျမတို့အခုဆိုလို့ရှိရင်ကျမတို့ဒီကချင်နဲ့ချင်းပေါ့နော်ကချင်နဲ့ချင်းကိုကျမတို့ CDM ကိစ္စထောက်ပံ့ထားတာရှိပါတယ်ဒါကကျမတို့ CRPH project ထဲကနေပဲကျမတို့ထောက်ပံ့ထားတာပါဆိုတော့အခုနောက်ပိုင်းတော့သူကကရားတို့အဓိကတော့ကျမတို့ကဒီတိုင်းသားဒေသတွေကိုပို့ပြီးဦးစားပေးတာပေါ့ကရားတို့ဘာလို့လဲကျမတို့ project တင်ဖို့ပြောပါတယ်အဲ့တော့ခုနဆရာမပြောရတဲ့မှာလေဒီ project ဆိုတဲ့ဟာကစီမံဘဏ္ဍာကိုတင်ရတဲ့ project လားတသက်တခြားအဖွဲ့တွေတင်ရတဲ့ project လားအဲ့ဒါလေးကိုနားလည်အောင်ပြောပြပါဦးအဲ့ဒီ project ကကျွန်တော်ရဲ့ဒီ CRPH fund ကိုကျွန်တော်တို့ပြန်ထုတ်တဲ့ဟာပါပြန်ထုတ်တဲ့အခါမှာကျွန်တော်တို့ကပြောလို့ရှိရင်ဒါ solution တွေအကုန်လုံးလှူထားတဲ့ budget ဖြစ်တယ်ဒီထောက်ဒီငွေကို fund တွေကိုကျွန်တော်တို့ကပြန်ယူတဲ့အခါမှာဒီတိုင်းမပေးဘူးဟိုက freeze လုပ်ထားတာငွေကြေးဖြစ်တဲ့အတွက်ကျွန်တော် project တွေပြန်တင်ပြီးတော့မှထုတ်ယူရတာဖြစ်တယ်။အဲဒါကြောင့်ကျွန်တော်တို့ CRPH အနေနဲ့ကျွန်တော်တို့ CDM အနေနဲ့ကတော့ကျွန်တော် project တစ်ခုတင်ပြီးတော့ထုတ်ပြီးတော့တုံးထားတာပါ။အဲ့လိုပုံစံမျိုးကျွန်တော်တို့ရဲ့ CRPH fund ကိုပဲ project တင်ပြီးပြန်ထုတ်ရတာပါ။အဲ့ရမှာလေးနည်းနည်းလေးဟိုဖြစ်ကျင်တာတခုပါလေ။ဟိုဆရာကကပြောတယ်ကျွန်တော်တို့ project ပြန်တင်ရတယ်ဆိုတာကကြတော့ဒီစီမံဘဏ္ဍာကိုပြန်တင်ရတာလားဆိုတဲ့ကိစ္စပေါ့နော်။အဲ့ဒါလေးကကြတော့ဒီလိုဆရာရဲ့ဟိုကျွန်တော်တို့က Go Fund Me ကိုကျွန်တော်တို့ကကြတော့ပြည်သူတွေကဝိုင်းလူတယ်ပေါ့နော် CRPH အတွက်ဆိုပြီးတော့အဲ့လိုလူတဲ့နောက်ပိုင်းမှာမဖြစ်သွားလဲဆိုတော့အဲ့ဒီမှာဒီကျွန်တော်တို့ 9.2 billion million လောက်ဖြစ်သွားတယ်ပေါ့နော်အဲ့ဒီအချိန်နေမှာမဖြစ်လဲဆိုတော့အဲ့ဒီ Go Fund Me ကနေပြီးတော့သူတို့ရဲ့ဒီနိုင်ငံတကာရဲ့စီမီစီကန်နေအရာပေါ့နော်လက်ရှိသူတို့အောက်နေရဲ့အခြေအနေတွေအရာကမဖြစ်လဲဆိုတော့အဲ့သူတို့ကကျွန်တော် humanitarian aid မဟုတ်လို့ဆိုရင်သူတို့ကပြန်ထုတ်လို့မရဘူး။အဲနောက်တစ်ချက်ကကျတော့အဲ့လိုပြန်ထုတ်ဖို့အတွက်ဆိုလေကျွန်တော် CRPH လိုဟာမျိုးကိုထုတ်တာမဟုတ်ဘဲနဲ့ဒီ CSO အကောင့်တွေကတစင်ပေါ့နော်ဒါဒီဘန်နာရေးစီမီစီကန်နေအရာပြန်ထုတ်ရတဲ့အခြေအနေတွေဖြစ်တာပေါ့။အဲ့တော့ကျွန်တော်တို့ကဘာပြန်လုပ်ရလဲဆိုတော့အဲ့ဒီဟာကိုကျွန်တော်တို့ကဒီဘက်က CSO တွေကနေတစင်ကျွန်တော်တို့က project တွေအဲ့ဒီ government ဘက်ကိုပြန်တင်ရတဲ့အခြေအနေပါ။အဲ့ဒီကိုပြန်တင်ပြီးတော့မှအဲ့ဒီ project တွေနဲ့ကျွန်တော်တို့ကပြန်သုံးရတဲ့အခြေအနေတခုပါကြာအဲ့ဒါလေးလည်းကျွန်တော်နည်းနည်းလေးရှင်းအောင်ပါကျွန်တော်တို့ဒီဘက်ကစီမံဘဏ္ဍာ NUG စီမံဘဏ္ဍာကိုတင်ရတာမျိုးမဟုတ်ပဲねအဲ့လိုတင်ရတဲ့အခြေအနေပါ NUG စီမံဘဏ္ဍာကိုတော့ကျွန်တော်တို့ကဘာတင်ရလဲဆိုတော့ခုနကအမှရှင်းပြသွားတယ်ကျွန်တော်တို့ရဲ့ဒီဘဏ္ဍာကြီးပေါ့နော်ဘဏ္ဍာကြီးအသုံးစရိတ်ပေါ့ဒီခုနကပြောတယ်ကျွန်တော်တို့လွတ်တော်ကနေပြီးတော့ဘာတွေသုံးဆွဲမယ်ပြီးတဲ့အခါကျတော့ဆိုဘလောက်ခံမှန်းရထားတယ်ဆိုတဲ့နှစ်လိုက်သုံးစရိတ်ကိုတော့ကျွန်တော်တို့တင်ရတယ်အရင်တော့ကတော့ဘန်နာကြီးနှစ်လိုက်တင်ရတာပေါ့နော်အခုလက်ရှိ NUG ဆိုရနေနေရတော့6လတစ်ဖက်ဘန်နာကြီးနှစ်ကိုအတွက်ချက်ရထားခိုင်းတာရှိပါတယ်အဲ့လိုနဲ့ကျွန်တော်တို့ဟိုအတွက်ချက်ရထားပြီးတော့ကျွန်တော်တို့ budget တင်ရတာမျိုးရှိပါတယ်အဲ့ဒါလေးတစ်ချက်လေးလည်းပြောချင်တာပါဆရာကျေးဇူးပါဟုတ်ကဲ့ပါဟိုပါလေကျွန်တော်ကလည်းဟိုခုနဟိုဆရာဒေါက်တာဝီဖြစ်အောင်ပြောသွားတဲ့အချက်တွေကဟို GoFundMe ဆိုတဲ့ဟာနဲ့ပတ်သက်လို့ဟိုကျွန်တော်ဘက်ကလည်းကူလုပ်ပေးနေရတဲ့အပိုင်းရှိတော့လေဟိုအားလုံးရှိမှဟိုရှင်းအောင်ပြောတာGoFundMe ဆိုတဲ့နိုင်ငံခြားကုမ္ပဏီကိုဟို project တင်ပြီးတော့ပြန်တောင်းနေရတာမဟုတ်ပါဘူးဒီဘက်မှာရှိတဲ့ဒီဟာကိုထိန်းသိမ်းထားတဲ့ဒီအဖွဲ့အစည်းကဟိုဒီဥစ္စာအစိုးရနဲ့လွှတ်တော်စီကိုပို့ပေးရတဲ့စီမှာဟိုတရားဝင်ဖြစ်အောင်ချောမွေ့အောင်ဒီထိန်းသိမ်းထားတဲ့အဖွဲ့အစည်းက
ဟိုလောက်တဲ့လောက်ထုံးလုံနေပေါ့เนาะအမေရိကန်ရဲ့ဥပဒေနဲ့ပါလိုက်ကြတဲ့ဟာအတွက်ဟိုလောက်ရတာပါဆိုတော့ဟိုဂိုဖန်မီဆိုတဲ့ဟာကတော့ပြီးသွားပါပြီဟိုထိန်းသိမ်းထားတဲ့ငွေကြေးကိုထိန်းသိမ်းထားတဲ့ဟိုအဖွဲ့ကနေတဆင့်ဟုတ်ကဲ့အဲ့ဒီအဖွဲ့ကအဲ့ဒီအဖွဲ့ကိုပြန်တင်ရတာပေါ့ဆရာဟုတ်တယ်ဟုတ်ကဲ့ပါဗျာဟိုအဲ့ဒါပါဘို့ကျွန်တော်ရှေ့ကတခြား
လုပ်နေတဲ့ခါထဲမှာကိုထိန်လင်းတို့ဖွဲ့ရနေပြီးတော့ဟိုအဓိကထားပြီးတော့လုပ်ကြတယ်ဆိုတော့ तू ਆ လဲဟိုဟိုဆ ्याम ပြောတာ ਨੇ ပတ်သက်ပြီးတော့ तू လဲတခုခုတော့ဖြည့်ဆွက်လို့ရမယ်ထင်ပါတယ်ကိုထိန်လင်းဟုတ်ကဲ့ဆ ्याम ပြောပါဦးဆ ्याम ဟုတ်ကဲ့ခုနအမတ်ပြပြောသွားတဲ့ဟာကဟိုစနစ်ကြလုပ်မယ်ဆိုတော့အဆင်ပြေပါတယ်နောက်တစ်ခုကဟိုခုနအရီဇိုနာကပုံကိုပြောတဲ့အကြံဉာဏ်ကလည်းကောင်းပါတယ်ဒါပေမဲ့ဟိုကျွန်တော်အခုလောဆယ်မှာကျွန်တော်တို့ဒီ OFP စရတဲ့ဟာကျွန်တော်တို့လောက်တာဆိုတော့2လကျော်ရှိသွားပြီပေါ့နော်2လကျော်မှာ CDN ကိစ္စလည်းကျွန်တော်တို့လောက်ကြတယ်အဲ့မှာကဟိုစောစောကဟိုအကြံပြုတာပေါ့နော်ဘယ်နေရာတွေလိုတယ်ဆိုပြီးတော့ဟို CRPH ကနေပြီးတော့ညွှန်ကြားရင်ကောင်းမယ်ဆိုတော့အဲ့တော့တကယ်တကယ်ဆိုတော့ဟိုကျွန်တော်လုံရင်းကိုင်းသိရတဲ့ဟာကတော့ညွှန်ကြားကြမလို့ပြလိုတဲ့နေရာအရန်များနေတာပေါ့နော်အဲ့ဒီနေရာကိုပြအောင်မဖြစ်နိုင်တာပေါ့နော်မဖြစ်နိုင်တာအဲ့တော့အမှပြင်ကျွန်တော်တို့ဟိုနမူနာတစ်ခုပဲပြောမယ်အဲ့တော့ရန်ကုန်မှာရှိတဲ့အဲ့လိုပညာရေးဟိုစစ်ကြောင်းတစ်ခုကအဲ့လို CDN ဝန်ထမ်းအယောက်400ကျော်ရှိတယ်သူတို့အဲ့ဒီဟာကိုအကူအညီတောင်းတဲ့အခါမှာကျွန်တော်တို့30ပဲကျွန်တော်ပေးနိုင်တယ်အဲ့တော့ပေးနိုင်တဲ့အတွက်ကြောင့်မလို့သူတို့အလှည့်ကြလဲရအောင်သူတို့ခံသူတို့ဟိုဒီဟာကိုအမြဲတမ်းလဲဟိုလူမထက်အောင်ပြီးတဲ့အခါကျတော့မရဘူးသေးတဲ့ဟိုအဆင်မပြေတဲ့လူတွေရအောင်ဆိုသူတို့ဟန်တို့စီစဉ်မဲ့ပါညာဆိုတဲ့ဟာမျိုးတွေလည်းကျွန်တော်တို့လည်းတိုင်ပင်နေတာရှိတာပေါ့เนาะအဲ့တော့ဟိုတကယ်လည်းကြတော့ဟိုဒီကာလမှာကဟိုဘယ်နေရာမှာဆိုအကုန်လုံးကလိုနေတယ်ဆိုတော့ဟိုဝိုင်းပြီးတော့အဲ့လိုငွေထည့်ကြတဲ့ဟာအကူအညီပေးကြတဲ့ဟာကတော့ဟိုအရင်အထူးရောက်ဆုံးလို့ပဲကျွန်တော်ယူဆရတယ်လေအဲ့နောက်တစ်ခုကခုနမက်ဖြူပြောသွားတဲ့ဒီဥမာပြပြည်နယ်နယ်အတိုင်းလိုက်ပါညာဆိုတဲ့ဟာကစနစ်ကြီးအကောင်လုံးတပြိုင်တည်းလုံနိုင်ရင်တော့ကောင်းတယ်ဒီအခုလိုအခြေအနေကြတော့တိတ်မလုံနိုင်ဘူးလို့ကျွန်တော်မြင်တယ်။ဘာကြောင့်လဲဆိုတော့ဥပမာအဖြစ်ကျွန်တော်တို့ဒီ team name မှာရှိနေတဲ့လူတွေ၄-၅ယောက်လောက်ကိုဟိုသူတို့နဲ့ဟိုတိတဲ့ဟိုပြည်တွင်းထဲကဝန်ထမ်းတွေကနေလှမ်းဆက်သွယ်တာတွေရှိတယ်။အဲ့ဒါဆိုလို့ရှိရင်သူကဒီငွေကြီးအစားပို့တဲ့ဟာတွေလည်းဟိုပုံမှန်စီစဉ်တဲ့ကိစ္စမျိုးတွေလည်းရတယ်။အဲ့တော့အဲ့ဒီဟာမှာဟိုအကယ်၍များဟိုဒီ OFB program ပဲဖြစ်ဖြစ် CRPH ကပဲဖြစ်ဖြစ်ဥပမာပြင်ကျွန်တော်တို့ဒီ San Francisco Bay Area ကဒီ CRPH support team အနေနဲ့ဆိုလို့ရှိရင်ဟုတ်ပြီဝန်ထမ်းဥပမာကျွန်တော်တို့ရမုံငွေရှာနိုင်တဲ့ဟာကဟိုတလောက်ကိုလူ200အခုလောဆယ်ဆိုရင်လည်း200လောက်ကျွန်တော်ပေးနေတာပေါ့နော်အဲ့တော့200ပဲကျွန်တော်တို့ပေးနိုင်တယ်ဆိုရင်ဟုတ်ပြီဒါဆိုရန်ကုန်တိုင်းကဒီလူ200ကိုပဲပေးလိုက်ပါဆိုရင်ကျွန်တော်တို့ okay ဒါဆိုရင်ကျွန်တော်တို့စီဆက်သွယ်လာတဲ့လူတွေကျွန်တော်တို့ပေးလက်စလူတွေကိုပေးချက်တာတွေရပေးမလား CRPH ချက်တာဝန်ယူပြီးပေးမလားဆိုတော့အဲ့ဒီဟာမျိုးတွေကျွန်တော်တို့ကဒေချာစနစ်တကျဖြစ်မှစိုးစိုးကပြောတဲ့ဟာတွေအကုန်လုံးဟိုတကယ်ဆက်တယ်ဖြစ်သွားမယ်လို့ကျွန်တော်ယူဆတယ်ဗျအဲ့တော့အဲ့ဒီဟာကတော့အကုန်လုံးတိုင်ပင်ပြီးတော့ဒေချာလုံးမှာပဲရလိမ့်မယ်လို့ထင်တယ်မဟုတ်ဆိုအခုကဟိုအခုတလောမှာတင်မယ်ကျွန်တော်ဆက်သွယ်တယ်အဲ့တော့တကယ်ဟိုတကယ်လည်းအကူအညီလိုတယ်နောက်ပြီးတော့အဲ့လိုဆက်သွယ်တဲ့လူတွေလည်းဟိုယုံကြည်ရတဲ့လူတွေပဲအဲ့တော့သူတို့ဆိုလို့ရှိရင်သူကဒီဟိုမှာကြောက်ဗောင်းဘက်က CDM ဟိုကြပေါ့ပညာရေးလက်ပါမယ်ကျန်တဲ့ဟိုဌာနဆိုင်ရာဝန်ထမ်းတွေအကုန်လုံးသူတို့အဲ့လိုဟိုစုထားစုပြီးတော့ပုံမှန်အကူအညီပေးနေတဲ့လူတွေကဟိုဆက်ပြီးတော့ရေရှည်မပေးနိုင်တော့လို့ဆိုပြီးကျွန်တော်တို့အကူအညီရလို့ရညာတောင်းတယ်အဲ့ဒါဟာကျစည်ရင်းပို့လိုက်ပါလို့ပြောတဲ့ခါမှာစည်ရင်းကကျွန်တော်တို့လိုချင်တဲ့အတိုင်းအချက်လက်ခုနှစ်မျိုးဆိုခေါင်းစဉ်ခုနှစ်မျိုးနဲ့အကုန်လုံးအတိအကျကျွန်တော်တို့ပေးမယ်ဟိုမှာဝန်ထမ်းကလိုချင်လားမှတ်ပုံနဲ့ကလိုချင်လားအဲ့ဒါဆိုလက်ထပ်တောင်းပေးလို့ရတဲ့ဟာမျိုးပေါ့ဒါပေမဲ့ပေးလိုက်တဲ့စည်ရင်းကဝန်ထမ်း800ကျော်ကျွန်တော်တို့ဘယ်လို့မှမလုပ်နိုင်ဘူးလေဒါအဲ့ဒီဟာမျိုးတွေပေါ့အဲ့တော့ဟိုစောစောကပြောလို့မဖြစ်ပြောလို့ကျွန်တော်တို့ဒီကြောင်မှာဖြင့်ဟိုပုံမှန်ဘယ်တွေဘယ်တွေအဲ့လိုအကူအညီပေးကြမယ်ဥပမာဖြင့်ကျွန်တော်တို့ဒီ CRPH အခုလုပ်တဲ့ OFP program ဆိုလို့ရှိရင်ဒီ program နဲ့မှာပါနေတဲ့အဖွဲ့ဒီရမုံငွေရှာတဲ့အဖွဲ့ဥမာတရားဆိုတရားပေါ့တရားထဲမှာ CDM ကို support လုပ်တာဘယ်နှဖွဲ့ရှိတယ်လဲပေါ့နော် CDM ကို support လုပ်တာ20ရှိမလား30ရှိမလားအဲ့ဒါဆိုရင်အဲ့ဒီ30က
ဘလူတွေကိုပေးနေတယ်လေဘယ်လမ်းကြောင်းပေးနေလဲဆိုတော့ဟာကိုကျွန်တော်တို့အနေဆုံးအော်ဂနိုက်လုပ်ပြီးလို့ရှိရင်စိုးစိုးကပြောတဲ့ဟာမျိုးပုံမှန်မန်နေဂျ်လုပ်နိုင်တယ်ဆိုရင်တော့ပို့ပြီးတော့နောက်ပိုင်းမှာကောင်းမှာလို့ကျွန်တော်ယူဆပါတာကြံပေးတာပါအဲ့ဒါဟုတ်ကဲ့ဒီမှာတော့လည်းနည်းနည်းပတ်ပတ်ဟိုနေနေဖြစ်အောင်စည်ရင်းလေးပါလေလေပေးရောတူလားဘာစည်းရင်းလဲ ဘာကဒီကရေးတော့နေရတယ်ရှိရလေဟိုဒီတိုင်းအဲ့ဒါတွေပေးတယ်အခုကျွန်တော်မှတချို့အခုဆိုလို့ရှိရင်ဟိုမပေးနိုင်စောစောပြောရတယ်စောစောပြောရတယ်ဒီအယောက်၄00လောက်ဆိုတဲ့ဟာမှာကျွန်တော်တို့က20ပဲပေးနိုင်ပေးနိုင်30ပဲပေးနိုင်ပေးနိုင်40000လောက်ကျွန်တော်စည်ရင်းပေးမှာအဲ့ဒါမျိုးပေါ့ဟိုလေအားချက်နေမှာကျွန်တော်တို့လာဆိုရင်ရောက်1000ကျော်လေဟိုသိန်း1000ကျွန်တော်ရှာခိုင်းနေတယ်ကျွန်တော်တို့အဖွဲ့ ဒီလိုရှာပြီးရောက်1000အားချက်နေဆိုကျွန်တော်တို့ကလေဟိုအကုန်လုံးမပေးဘူး300ရှင်အဲ့ထဲမှာအားချက်ဟိုအရေးပေါ်ဆုံးလို့ကျွန်တော်ထောက်တယ်ထောက်ခိုင်းတာပေါ့နော်ထောက်ခိုင်းတာ90လောက်ပဲဖြစ်တယ်90လောက်အဲ့လိုအရင်ဆင်ပြေတယ်ကျွန်တော်အဲ့လိုပုံစံမျိုးသွားတာပေါ့နော်အရေးပေါ်လိုတဲ့သူပေါ်ဆိုတော့အခုတကယ်လို့ကိုတိန်လင်းလို့ဘက်ကနေပေးနေတဲ့ဟာနဲ့ကျွန်တော်နဲ့လည်းနည်းနည်း join ပေးတာကျွန်တော်တို့အဲ့လိုဂျွိုင်းထားလို့ရှိရင်ဟိုကျွန်တော်တို့ထပ်နေတာကပြဿနာတော့မဟုတ်ဘူးထပ်တဲ့လူကရှိတော့ရှိတယ်မရှိတာတော့မဟုတ်ဘူးဥပမာကျွန်တော်ပြည်ထဲမှာဆိုရင် အခုဘယ်မှာမှသွားဆက်မိလဲဆိုတော့စံကဘုံမှာ3ဘွက်လောက်ကိုသွားဆက်တော့အဲ့ဒီတယောက်ထဲက3ယောက်မှာ3အဲ့group လေးက3ဘွက်လုံးရှောက်ထားတယ်။သွားလဲပေါင်းလဲပေါင်းကြည့်လိုက်ရောဒါပေမဲ့နည်းပါတယ်ကျွန်တော်တို့ရဲ့ပြဿနာကအဓိကပါလဲဆိုတော့ဘတ်ဂျက်မလုံလောက်တဲ့ပြဿနာဘူး။ခုနကကိုတိန်လင်းပြောသလိုပဲကျွန်တော်တို့တကယ်ကလိုနေတာရှိရတကယ်ပေးနိုင်တာ30နဲ့50ကြာ။အဲ့အဲ့ပြဿနာကြီးကျွန်တော
twice လောက် တာ ပေါ့ နော် အဲ့လို ပုံစံ မျိုး ပါ အဲ့ နောက် ပိုင်း ချိန် ထား လိုက် မယ် လीနော် အားလေး ဝမ်းသာ ပါ တယ် ကျွန်တော် ဒီနေ့ meeting လေး ရတော့ CRPH က ကုညီ ဘယ်လို မျိုး ကုညီ ပေး နေ တယ် ကျွန်တော် တို့ က လည်း အဲ့ ကုညီ နေ မှု ကို ဘယ်လို အားဖြည့် ပြီး ကုညီ ပေး နိုင် မလဲ ဆို တာ ပြော တာ ကို နားလေး ပါ တယ် အဲ့ ထဲ မှာ အဓိက CDM တစ် ခု လည်း ပါ တယ် ပေါ့ နော် အဲ့ ကျွန်တော် အခု သိ ချင် တာ လက် တလို ချက် ချင်း ရေး ပေါ် ဖြစ် လာ တယ် ဒီ covid ပေါ့ နော် covid 9 တော့ တခါ ပြန် တက် လာ တော့ ဒီ အသေး ပျောက် ဒီ လည်း များ လာ တယ် ဆို တော့ အဲ့ ဒီ ကျေးဇူး အရေးလို့ ပဲ ခေါ် မလား အဲ့ covid ညနေ ကျမ်းမာ ရေး နေ ပတ်သက် ပြီး ကူညီ တဲ့ အစီအစဉ် တွေ ကို ကူညီ ရဖို့ မျှ ပေါ် လာ ဖို့ ရှိ ရင် ညနေ စဉ်းစား ထား ပြီး တာ ရာ ရှိ သလား ပေါ့ နော် အဲ့ ဒါ လေး သိ ချင် လို့ ပါ ကျေးဇူး ပါ ပြန် အစင်းသား နေ တာ ဘယ်လို လုပ် အောင် မအောင် မသိ တာ လေ မသိ တာ ဆို တော့ ကျွန်မ အခု ဆရာ ဦးဇော်ဝင် ဆို တာ တော့ တိုင်မ မို့ လုပ် နေ တယ် ဆို တော့ အရင် အနေ ထား တော့ တော့ ကျွန်မ တို့ ကို တိုင် က ကို မျိုးနယ် ကို ပေါ့ နော် လောက် တော့ ကို စလဲ အကုန် လုံး က covid center ထဲမှာကျွန်တော်ဥဆောင်ပြီးလုပ်ခဲ့ကြတာပေါ့เนาะဆိုတော့အခုလက်ရှိမှာကျွန်တော်ထွက်လို့လည်းမရဘူးဒီကိစ္စကလုံးမယ်ဆိုလို့ရှင်တော့ခုနလိုဟိုကျွန်တော်တို့ကကြိတ်ပြီးလုပ်လို့ရတဲ့ကိစ္စမဟုတ်ဘူးအတန်းအတန်းဒါဒါပြောရရင်အပြင်ထွက်ပြီးတော့ဟိုအင်တာနက်ဟိုတကယ်ဟိုလုံးဝမယ့်ကိစ္စဖြစ်နေအခါကျတော့ကျွန်တော်တို့ကသွားပြီး quarantine center တွေမှာတော့တာဝန်ယူလို့လည်းမရဘူးထွက်တာလည်းအကုန်လုံးဒုက္ခရောက်မှာဆိုတော့လေဆိုတော့ အဲ့ဒီထဲကမှဘယ်လိုပုံစံမျိုးလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီပညာပေးအပိုင်းတွေကိုပဲတောင်းမလားနောက်ပြီးတော့ဘယ်လိုအပိုင်းကိုပဲသွားချမလဲကျွန်တော်တို့လုံနိုင်တဲ့အပိုင်းပေါ့နော်ဒါပေမဲ့အခုလက်ရှိအနေထားတော့ဆရာဝန်တွေကျွန်တော်တို့အခု CDM လုပ်တဲ့သူတွေကလည်းဘယ်လိုမှပြန်လာဖို့အကြောင်းမရှိဘူးမရှိဘူးဆိုတော့ကအခုကတော်တော်လေးကိုတချို့ဆိုလို့ရှင်ဒီဟိုနေပေါ့နော်ဟိုဒီဟိုတော်တော်ဝေးဝေးလန်လန် ရောက်ကုန်တဲ့သူတွေအများကြီးပဲရောက်ကုန်မှာနေလို့များတဲ့သူတွေသူရဲ့သက်ဆိုင်ရာဒေသမှာနေလို့များတဲ့ CDM တွေအကုန်လုံးကရှောင်ထွက်ရှောင်တိန်နေရပြီပြန်လာဖို့ကလည်းဘယ်လိုမှမဖြစ်နိုင်တော့ဘူးဆိုတော့အဲ့ဒီထဲမှာဘယ်လိုလောက်ရမလဲဆိုတော့သူတို့ပြောမှာပဲကျွန်တော်တို့ကစဉ်းစားမိတာတော့ဒီသူတို့ထွက်မှာပဲကျွန်တော်အကုန်ဝင်လို့ရမယ်အနေထားအခုဘယ်လိုလုပ်သွားပြီးတော့ဘယ်လိုထွက်ကြမလဲဆိုတဲ့ဟာကျွန်တော်စဉ်းစားလို့ပေါ့တော့မရဘူးပေါ့နော်အကဲခဲရတော့အဲ့လိုရှိပဲဆိုတော့အဲ့ဒါကိုတော့ကျွန်တော်
nale tajwa na thuru na time me biro ma sena ma bo no u la shi bi ta ro bo da mae chano naw ta khu ni chin na ga ro ho chano ne di texas sa siama tiang ne di cdm wanan ni o english sa le tan nai da law le tin be bo ai kai sa le lou ni ya shi ba de da mae a ra ga ro da yo yo ko tan nai na le phie be de taw bo no ဒါမဲ့ကျွန်တော်တခုစဉ်းစားမိတာက
di baka ni biro pimpa masia lure gani tru lo lebali lumu pena inam yu senza tara shila season shila bona ubama di baka data entry lo de lure shile so in tru data entry po biro tru data entry lo biro di baku pian pera mu project lire bona elumu lo de or senza tara shila season shila lo meji chinava era chino nenele u lanjong li tui tara shilo ba เจซุติมาเรปัตตะโลรอตัสไสยาฐานะไสยาเนี่ยดาดิเลิกนี่ได้ရှိပါတယ်ဟိုကခုဆိုလို့ရှိရင်ကျွန်တော်တို့ဒီအာဒီကချင်ဒေတာပေါ့เนาะကချင်ဒေတာဆိုလို့ရှိရင်ကေပိတော့ပါအောင်ねကျွန်တော်တို့ဆွေးနွေးတဲ့အခါမှာသူတို့စီကိုလျှောက်သွားတယ်ဆီယာမတွေရှိတယ်ဆီယာဝန်တွေရှိတယ်ပေါ့เนาะဒါရင်းနဲ့ပတ်သက်ပြီးတော့သူတို့ပြန်ပြီးတော့ဒီလူဆောင်အရှင်မြတ်ပြန်တုံးဆွဲမယ်ဆိုပြီးပြောထားတာရှိတယ်ကျ
တယ်။ဒါကြောင့်မလို့ဟိုဒီတိုင်းသားတွေတိုင်းရောက်သွားတယ်။ကျောင်းဆရာမတွေဆရာဝန်တွေအဲသူတို့ပြန်ပြီးတာဝန်ထမ်းဆောင်လာရှိပါတယ်။နောက်တစ်ခုကကြောက်ဒီကရင်ပြည်ကရင်ဒေသအကိကရင်မှာပေါ့လွတ်မြောက်နယ်မြေတွေမှာလည်းအဲ့ဒါလုပ်နေတာရှိပါတယ်။နောက်တစ်ခုကကြောက်ကျွန်တော်တို့ဒီအပြင်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ online ရနေပြီးတော့သင်တန်းတွေတောက်လျှောက်ပေးပါတယ်။အချိန်တော့ပေါ်ပေါ်များနေပြီ။ကျွန်တော်တို့အခု group လေးကိုထောင်ထဲချီပြီးသူတို့ပေးနေတာရှိပါတယ်။ဒါကတော့ဒီဌာနဆိုင်ရာရနေပြီးတော့နောက်ဟိုအမျိုးသမီးနဲ့ကလေးတငယ်ဆိုလို့ရှိရင်လည်းပုံမှန်သူတို့ဝန်ထမ်းတွေနဲ့တွေ့ဆုံဆွေးနွေးညှိနှိုင်းပြီးတော့အဲသူတို့တချို့ဆိုလို့ရှိရင်နှစ်ပတ်တစ်ချိန်လောက်သူဆွေးနွေးပွဲတွေလုပ်တယ်။နောက်ပြီးတော့သူတို့အဲ့လိုမျိုးဟိုစိတ်အားထပ်တန်တဲ့ဟာတွေပေါ့။နောက်ကျွန်မ CTM committee မှာလည်းပါတဲ့ခါကျတော့ NUG နဲ့ CRPH နဲ့ပေါင်းပြီး CTM committee ဖွဲ့ထားပါတယ်။ဆိုတော့အဲ့မှာကျတော့သူတို့သက်ဆိုင်ရာဝန်ကြီးဌာနတွေအနေနဲ့သူတို့မှာရှိနေတဲ့ဝန်ထမ်းတွေကိုတိုက်ရိုက်ချိန်တွဲပြီးတော့ဆောင်ရွက်ဖို့ဆိုပြီးကျွန်တော်အဓိကအဲ့ဒါကိုထားပြီးတော့ပြောထားတာရှိပါတယ်။ဒါရင်းနဲ့ပတ်သက်လို့တော့ထောက်လျှောက်လုပ်နေပါတယ်။ဟိုဦးနေဆက်သွယ်လို့ရသလောက်ပေါ့နော်။အဲ့လို line ပေါ်မှာရှိရတူပေါ့။တချို့ကျတော့လည်းဖုန်းတွေဖြတ်ပြီးတော့အော်ကြောက်ပြီးတော့လုံးဝမဆက်တွေ့ရတော့လူတွေရှိတယ်ဆက်တွေ့နိုင်တဲ့လို့လူတွေကတော့သူ့တစ်ဆင့်တစ်ဆင့်နဲ့ဆက်တွေ့ပြီးတော့ကျမ်းမာရေးရောပညာရေးရောနောက်ဒီဟိုနေလွမြောက်နယ်မြေဒီမှာရောဆောင်ရွက်နေတာရှိပါတယ်တချို့ဆေးရုံတွေဖွင့်ထားပြီးတော့ဆေးရုံတွေသွားပြီးတော့ဟိုထိုင်မှုအတွက်တွေပြင်ဆင်နေတာကြီးလည်းလုပ်နေပါတယ်ရှာလာရောရှိပါတယ်တချို့ကျွန်တော်လွတ်တော်ကိုယ်စားလှယ်တွေကဆေးရုံတွေဆိုကြရားဒေသမှာသွားပြီးတော့ဆေးရုံတွေပါတော့ထိုင်နေရရှိပါတယ်ဟိုတင်ငန်းကျောင်းကဆေးရုံတွေပါလို့ဆိုရင်တို့မှတော်နေဟိုတလုံးအစ်ဖြစ်တော့တော့တို့ပြန်ပြေးလာတာမျိုးရှိပါတယ်အကောင်ကတော့တက်ဆိုင်ရတယ်အကောင်ကတော့မရက်ဖို့ပေါ့နော်အတိကတော့ကျွန်တော်တို့ဒီတိုင်းပဲနေမလားဆက်သွားမလားပေါ့နော်ဆိုတော့ပညာရေးကတော့ကျွန်တော်စတဲ့ပြန်ပြီးတော့ဒီ online ကနေတင်ကြားရေးလေးကိစ္စတွေကိုတော့ပြင်ဆင်နေတယ်စဖို့တက်တော့ပြင်ဆင်နေပါတယ်ဆိုတော့အဲ့ဒါကြီးကတော့တောက်လျှောက်ပေါ့နော် NUG အစိုးရအနေနဲ့နိုင်ငံတကာနဲ့တွေ့တဲ့အခါမှာအတိကတို့ဝန်ထမ်းတွေအနေနဲ့ဆက်ပြီးတော့carry ဆက်လုပ်နိုင်အောင်ရဲ့တန်တန်းတွေ training တွေပေးဖို့ကိစ္စတွေလုပ်လို့ရတဲ့နေရာတွေမှာဆက်ပြီးတော့တို့လုပ်ဖို့နေတော့ပြီးကျွန်တော်ရှမ်းမြောင်းနဲ့တွေ့တဲ့အခါမှာလည်းရှမ်းမြောင်းမှာရှိတဲ့ဆရာမတွေဆိုလို့ရှိရင်တို့ကသက်ဆိုင်ရာတို့ထောက်နေရာတစ်ခုကိုရှာပြီးတော့အဲ့မှာတို့အကြောင်းတွေဖွင့်ဖို့အတွက်ကိုပြင်တယ်နောက်ပြီးတော့ကျွန်တော်ဒီဘက်ကနေဘယ်လိုပြင်နိုင်လဲဆိုပြီးတော့မေးထားတာရှိပါလေအဲ့ဒါကိုတို့ဆောင်ရွက်နေတာရှိတယ်နောက်တစ်ခုကတော့ပြဿနာဒီ CDM ဝင်တဲ့လူတွေနဲ့ Non CDM တွေနဲ့ပြဿနာတွေပေါ့နော်အဲ့ဒါကြီးကတော့ကျွန်တော်တို့ workshopဟိုဖြည့်ရှင်းပေးရတာရှိပါတယ်ဟို CDM ဝင်တဲ့လူတွေကစိတ်ကြကြပြီးတော့ Non CDM လောက်တဲ့လူတွေကနည်းနည်းအကြောင်းတွေဖွင့်တယ် tuition တွေဖွင့်တယ်ဘာတွေလို့တော့နည်းနည်းစိတ်ကြကြတာလေးအဲ့ဒါလေးတွေကစာကျွန်တော်တို့ဟိုဒီ CDM committee တွေထဲမှာဟို CDM support လောက်တဲ့ team တွေထဲမှာဟို CDM တွေကဝင်ပြီးတော့သူတို့လောက်တာရှိရတာကြတော့အဲ့ဒီတွေ့နေတဲ့ဟိုသူတို့နဲ့ထောက်လျှောက်တွေ့တာပေါ့နော်အဲ့မှာခုနသင်တန်းကိစ္စတွေလည်းပါပါတယ်တကယ်လို့ဆရာမတို့ဘက်ကနေပြီးလုပ်ပေးနိုင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တက်ဆိုင်ရာဝန်ကြီးဌာနကြီးနဲ့ချိန်ပြီးတော့သူတို့ဝန်ထမ်းတွေနဲ့လေဆက်ပြီးလုပ်နိုင်မှုတော့ကျွန်တော်တို့ဆက်သွယ်ပြီးပါမယ်เนาะကျေးဇူးပါရှင်တွေ့ရတာဝမ်းသာပါတယ်နောက်ဒီဆရာဝေဖြူအောင်နဲ့နောက်ကိုဇော်မင်းသိန်းလုံးနဲ့တွေ့ရတယ်ဝမ်းသာပါတယ်နောက်ကျန်တဲ့ဒီကျွန်တော်တို့အာဒေသခံဒီပုဂ္ဂိုလ်တွေနဲ့လည်းပဲတွေ့ရတာဝမ်းသာပါတယ်ဒီကကျွန်တော်ကတော့ဒီလက်ရှိသွားနေတဲ့ trend ပေါ့နော်ဒီနိုင်ငံ trend နဲ့ပတ်သက်ပြီးတော့ဟိုမျက်ချင်မပြောင်းအနည်းငယ်ကျွန်တော်လေ့လာပါတယ်လေ့လာကြည့်ရင်းနဲ့ဒီခါလေးကြာလို့ရှိရင်လည်းပဲဟိုကြံပေးကျင်တာတွေပေါ်ပါတယ်ဒါမဲ့ကျွန်တော်များတော့အဖြစ်ဒီနိုင်ငံသားရေးဌာနရယ်နောက်ပြီးတော့ဒီအကောင်မျိုးမင်းတို့လူခွင့်ရေးဌာနရယ်နောက်ပြီးတော့ဆရာဦးသိန်းဦးတို့ဒီတရားရေးဌာနတွေဒီဌာနတွေကပြောတဲ့စကားတွေနောက်သူတို့ရဲ့ interview တွေကိုနားထောင်ကြည့်တဲ့အခါမှာသွားနေတဲ့ trend ကိုမြင်ရပါတယ်မြင်ရတဲ့အခါမှာ inter အားရပါတယ်
damage pack ka le akhet khe di amyai shi ni nai ne chat de di ngwe ji ya bo long chong yin ya chat de di amyai shi me so le kan ma mi ba ha damage chano di area ma shi de du de ao ni ne ho chan pyu chin na bo no pyu chin na lo di crph be chi chi ng ma be chi chi bo no tacho di o ma doctor sa sa lo pogo myu ye lou sha mu ri ya lo chano di a long ga mye dan sin sa ma pya နားထောင်ခွင့်ရတယ်အများတန်းတွေ့နေရဒါပေမဲ့အားလုံးဒီCRPH တစ်ခုလုံးရဲ့အာပုံရိပ်ကိုတစ်ခါတည်းကြားလို့ရှိရင်မန်းဆလို့မရဘူးလေမန်းဆလို့မရဘူးဘုံကြီးဌာနတွေအများကြီးဖွဲ့ထားပြီးတော့တချို့ဝန်ကြီးဌာနတွေကဒီကျွန်တော်ဘယ်လိုလေ့လာမှမသိအောင်ပျောက်နေတာမျိုးရှိတယ်ပေါ့နော်ဒါကတော့ဟိုအကျန် ပြုကျင်တာတော့ဖြစ်နိုင်လို့ရှိရင်ဒီပြီးအောင်ပေါ့နော်ဒီပပ္လစ်ရီလေးရှင်းနဲ့ပတ်သက်ပြီးတော့ဟိုများများလုပ်စေချင်ပါတယ်များများလုပ်စေချင်ပါတယ်အခုလည်းပဲဗာဖြစ်ဖြစ်ဒီပပ္လစ်ရီလေးရှင်းနဲ့ပတ်သက်လာရင်ဒီစစ်ကောင်စီထက်ကျွန်တော်တို့ဒီဘက်မှာရှိတဲ့ဒီတော်လိုင်းအင်အားစုတွေရဲ့ဒီခြေလှမ်းကပို့ပြီးတော့တွက်နေတာကိုတွေ့ရတယ်ပို့ပြီးတော့ရှေ့ကိုရောက်တာတွေ့ရတယ်ပို့ပြီးတော
ရေ radio တခုလဲဒါစူးစမ်းနေကြတယ်ပေါ့နော်ဒါအားကောင်းတဲ့လှုပ်ဆောင်ချက်တွေမှာဒါပေမဲ့တစ်ဖက်ကလည်းပဲပြည်သူလူထုကယုံကြည်ပြီးသားပေါ့နော်ယုံကြည်ပြီးသားမီဒီယာကြီးရှိပါတယ်ဥပမာမျိုးစိမတော်အမျိုးရောရောအမျိုးမျိုးလိုဟာမျိုးတကယ်ရှိပြီးသားပေါ့လူတွေကတန်းဖွင့်လိုက်တာနဲ့ဒီမီဒီယာကြီးလင်းကားကိုတန်းသားထောင်တာပေါ့နော်အဲ့ဒီမီဒီယာတွေနဲ့များများထိတွေ့ပြီးတော့များများလူထုကိုထိတွေ့ဖို့ပေါ့နော်မီဒ
ဒီထက်ပိုပြီးဆောင်ရွက်ဖို့တော့ကြံပြုကြမှာအဲကျန်တဲ့ဒီစီဒီအမ်ကိစ္စလေးကျန်တဲ့ပညာရေးကိစ္စကျမ်းမာရေးကိစ္စရတော့အခုငါပြုလို့ဆရာတို့ရှင်းပြသွားတယ်အတွက်တော့များများလေ့လာကုန်ရတယ်ကျေးဇူးများကြီးတင်ပါတယ်ဟောကျွန်တော်အနေနဲ့ဘယ်လောက်ပဲကြံပေးချင်ပါလဲကျေးဇူးတင်ပါတယ်အဲ့တော့ဝန်တာပါတယ်မတ်ဖြူဒင်းတို့ဘောဥစ္စာအဲဟိုဇွန်မင်းတိန်တို့ဘောဇက်ဒေါက်တာဝေဖြူဘောတို့
ဟိုသာကျွန်တော်တို့စူးစီးပြီးတော့အားလုံးတင့်ကြီးလက်ကြီးလှုပ်ရှားခဲ့တာအခုချိန်ဒီပဲပေါ့လေဆိုတော့ဟိုသာဟိုယူရအတံပါကြီးကျော်မိုးထွန်းစတဲ့အချိန်အတိစပြီးတော့ကျွန်တော်တို့ကဒီမှာစူးစီးကြတယ်စူးစီးပြီးတော့ကျွန်တော်တို့ဟိုသာ UN ကို UN မှာဟိုသာCDM လုပ်တဲ့တာဝန်တန်းတွေကိုဘယ်လိုထောက်ပံ့ရမလဲဆိုပြီးတော့ကျွန်တော်စစူးစီးကြပေါ့လေစူးစီးကြဒါလည်းရှိပါတယ်ဟိုဒီမှာပါတဲ့မဟုတ်မှရှိတော့စတင်ပေါ့လေကိုကျော်စိုးတော့ကိုချူလို့ပေါ့လေစူးစီးပြီးတော့ကျွန်တော်အဲ့ရန်တွေတတ်နိုင်တော့ထောက်ပံ့ပေးတယ်ပေါ့အဲ့တော့ဟိုပြောကျင်တဲ့ဟာကအခုအချိန်ကပို့ပြီးတော့အရေးကြီးတယ်ကျွန်တော်ကဟိုစစ်မနာသုံးမှုပေါ့လေတစ်ခုကတော့ဟိုစ PDF ရှိမယ်နောက်တစ်ခုကတော့နိုင်ငံတကာစစ်မနာရှိမယ်နောက်တစ်ခုကတော့ CDN ပေါ့လေဆိုတဲ့ခါကျတော့အခုနိုင်ငံတကာစာမျက်နှာကခုနဟာနဲ့ဆက်ဆက်လိုက်ရင်ဟိုကြုံမထွန်းရနေပြီးတော့နိုင်ငံတကာမှာရှိနေတဲ့တန်တမာနေစုစည်းပြီးတော့ဒီကုလသမဂ္ဂမှာစစ်မျက်နှာအသစ်ဖွင့်ဖို့အတွက်ကိုတာဝန်အနေနဲ့လှုပ်ရှားမယ်ဆိုတဲ့သတင်းစကားတွေရှားတယ်သူတို့တတ်နိုင်တော့ကျွန်တော်တို့ဘယ်လိုဘိုင်းကူညီပေးနိုင်မလဲဆိုတဲ့ဟာဘာဖြစ်လို့လဲဆိုတော့နိုင်ငံတကာစာမျက်နှာကလာမဲ့August September ဆိုရင်ကျွန်တော်တို့အရေးကြီးတဲ့အဆုတ်ဖြတ်ကိုရောက်နိုင်တယ်လို့ကျွန်တော်တို့တက်တယ်ဆိုတော့အဲ့ဒါကအလွန်အရေးကြီးပါတယ်ဒါကကျွန်တော်တို့နိုင်ငံအပြောင်းလဲအတွက်ပွဲပြီးသွားနိုင်တယ်ပွဲပြီးကောင်းပြီးသွားနိုင်တယ်ဆိုတဲ့ဒါအမြင်လည်းရှိတယ်အဲ့တော့အဲ့ဒီကောင်ကိုအယုံစိုက်ပြီးတော့ဟိုကျွန်တော်တို့ဝိုင်းပြီးတော့တတ်နိုင်တော့ဝိုင်းကူညီတာလည်းရှိပါတယ်ဝိုင်းကူညီဖို့လိုအပ်တယ်လို့လည်းမြင်ပါတယ်နောက်တစ်ခုကတော့ PDF ပေါ့လေ PDF ကတော့ကျွန်တော်တို့ဘလိုနည်းနဲ့ဖြစ်ဖြစ်ကျူတူကျူတူတူကို encourage လုပ်ပေးမယ်ကျွန်တော်တို့စစ်အာဏာရှင်ပြည်နေမှုရက်စက်တဲ့ပြည်နေမှုကိုဘယ်လိုမှခေါင်းကုန်းမခံဘူးဆိုတဲ့ဟာကိုအဲ့ဒါကမြစ်ပြတ်ချိန်မိုးမှန်ဖို့အတွက်ကိုပါစဉ်းစားပြီးတော့ဒီကိစ္စကတော့ပြုစုပြောထောင်ရတဲ့ကိစ္စပေါ့လေကျွန်တော်တို့ပြုစုပြောထောင်လို့ဆိုတော့ကျွန်တော်တို့စူးစီးမယ်လေ့ကျင့်မယ်တတ်ဆင်းမယ်အဲတတ်ဆင်းပြီးတဲ့အခါကျပိုလေ့ကျင့်မယ်ပိုလေ့ကျင့်ပြီးတဲ့အခါကျတော့ဒီကောင်ကိုဟိုလက်တွေ့အသုံးချဖို့အတွက်ကိုအစဉ်အဆက်စီကံတကြနဲ့ဖြစ်နိုင်အောင်လို့အဲဒီကောင်လေးကြိုးစားနေရတဲ့ပုံရှိတာပေါ့လေအဲအဲ့ဒီနှစ်ခုပြီးတဲ့အခါကျတော့မှ CDM ကတော့ဒီအရေးအကြီးဆုံးပေါ့လေဒီကျွန်တော်တို့ရဲ့ရေးတော်ပုံကြီးပြိုကျမသွားအောင်လို့အနောက်ကနေထောက်တိုင်လေးကျွန်တော်တို့က
တတ်နိုင်သမျှကြားကံပြီးထောက်ကံဟိုထောက်ပံ့ပေးရတဲ့အစီအစဉ်ပေါ့အဲအဲ့ဒါကတော့အရေးကြီးဆုံးပေါ့ဒီ CDM ကြီးကြိုကျသွားရင်ကျွန်တော်ဒီလိုမှရှိနေတဲ့အဲကိစ္စတွေလည်းကြိုကျသွားနိုင်တယ်ဒီလိုမှရှိတဲ့ကိစ္စတွေကြိုကျသွားရင်လည်းကဏ္ဍကမြတ်တစာမှာလည်းကျွန်တော်ကြိုကျသွားနိုင်တယ်ပေါ့အဲ့တော့ကျွန်တော်တို့တတ်နိုင်တော့ကျွန်တော်တို့က CDM ကိုထောက်ကံထောက်ပံ့ပေးရဒါကြောင့်မလို့မဖြစ်ဘူးသင်တို့ငါလို့ CDM နဲ့ CRPH ကထောက်ပံ့ပေးတဲ့ဟာလည်းဒါလည်းကျေးဇူးတင်ပါတယ်နောက်ခါကျတော့ PDF လုပ်နေတဲ့ဟာလည်းကျွန်တော်ကျေးဇူးတင်တယ်နိုင်ငံတကာမှာလည်းကျွန်တော်တို့ကအဲပွဲပြီးအောင်လုပ်နိုင်မလားလာမဲ့ဒီဟိုကုလသမဂ္ဂယာတီပေါ့လေဒီယာတီမှာကျွန်တော်တို့အကြီးအမားဆုံးထိုးနှက်နိုင်မလားဆိုတဲ့ဟာကိုလည်းကျွန်တော်တို့မျက်ချိန်မပြစစ်တင်ပြီးတော့ဝိုင်းပြီးတော့ကြိုးစားဖို့လိုပါတယ်အဲဒီအတွက်ကိုခုနလိုပဲပူရစ်တို့အကောင့်ထဲပေါ်နေတဲ့ဒီ BBTV တို့ဘာလို့ညာတို့အစီအစဉ် BB Radio စီစဉ်စတဲ့ဖြစ်ပေါ့လေ relation လုပ်တဲ့ဟာဒီတူတူနဲ့ဆက်ဆက်နေတဲ့ဟာဒီဝိုင်းနိုင်ပြောဆိုပဲ relation လုပ်နိုင်တဲ့ကိစ္စမျိုးတွေဒါရီကလည်းအရေးကြီးပါတယ်ပရောမပြည်သူတွေက CRPH ပါလုပ်နေတယ် NUG ပါလုပ်နေတယ်ဆိုတဲ့ဟာကိုတိပြီးတော့ပို့ပြီးတော့ဟိုကအားပေးနိုင်မယ်ပို့ပြီးတော့ support လုပ်နိုင်မယ်ပို့ပြီးတော့ထောက်ပံ့လာနိုင်မယ်သွေးအေးမသွားအောင်လို့ကျွန်တော်တို့ဒီမှာရှိနေတဲ့ကျွန်တော်တို့ရဲဘော်တွေကတတ်နိုင်တဲ့နေရာကတတ်နိုင်တဲ့နီးလန်းနေနဲ့ဝိုင်းဝန်းလှုပ်ဆောင်ကြိုးပမ်းနေကြပါတယ်ဆိုတဲ့အကြောင်းကိုသတင်းစကားပါချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဆောပါတယ်ဟိုသူတို့လည်းဟိုစင်နိုင်းဆိုငကူရီကလည်းအဲ့တို့စီဝေးတစ်ခုရှိတယ်ဆိုကျွန်တော်သိထားတော့တို့ဆယ်နာရီသူငကိုရီကဖြတ်မပြောထားတော့ကောင်းပါတယ်ကျွန်တော်ဧည့်သည်၃ယောက်ကပဲကျွန်တော်တို့နှုတ်ဆက်စကားနဲ့ကျွန်တော်ရှေ့လောက်ရမယ့်လုပ်ငန်းလေးတွေနဲ့ညွှန်ကြားပြီးကိုကျွန်တော်မြေတားရခင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာအဲကျွန်တော်ရှေ့လုပ်ငန်းစဉ်ကတော့ကျွန်တော်တို့ကအထူးကတော့ကျွန်တော်တို့မြင်လာတော့ခုနကအွန်လိုင်းနဲ့ပြောရပါတယ်ကိုမျိုးစိုးလည်းပြောရတယ်ကျွန်တော် MUG ကိုအစိုးရတရားနေနဲ့နိုင်ငံတကာအသိမှတ်ပြုပြီဆိုလို့ရှိရင်တော့ကျွန်တော်နိုင်ငံအတွက်အများကြီးသက်တာမှာပေါ့နော်သက်တာမှာပေါ့ဆိုတော့အဓိကပါလဲဆိုတော့ကျွန်တော်နိုင်ငံအတွက်ကတော့ဘယ်လိုပဲဖြစ်ဖြစ်အခုဆိုလို့ရှိရင်နိုင်ငံတကာရောက်နေတဲ့မြန်မာမိသားစုတွေဝိုင်းဝန်းထောက်ခံထားလို့ဒါကျွန်တော်တို့ဒီလောက်ထိတောင်းခံနိုင်သေးတယ်လို့ပြောလို့ရတာပါဆိုတော့ဒါမှဒီထက်ရှည်ကြပါလို့ရှိရင်ကျွန်တော်တို့တက်ကသိပြီးတော့ဟိုအနေထားဟိုနည်းနည်းခက်ခဲမဲ့အနေထားရှိတာပေါ့ဒါကြောင့်မို့ကျွန်တော်တို့ကတော့ဒီ energy ကိုအမြဲဆုံးအစိုးရတရားနေနဲ့ဖြစ်ဖို့အတွက်ကိုကျွန်တော်ဝိုင်းဝန်းကြိုးပမ်းနေကြတာတော့ကမ္ဘာနိုင်ငံအသီးသီးကတော့အားလုံးကြိုးပမ်းနေတာပါအဲ့ဒါကိုဖြစ်ဖို့အတွက်ကတော့ကျွန်တော်တို့ anti match human ချက်လို့ပုံစံမျိုးထားပြီးကျွန်တော်တို့လုပ်ရမှာပါဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့ကဒီနိုင်ငံအတွက်ကတော့ဘတ်ပေါင်းဆောင်ကကျွန်တော်တို့စပြီးတော့ဒီဒီစစ်ကောင်စီမတရားသဖြင့်သူတို့အာဏာသိမ်းနေတာကျွန်တော်တို့ဒီချိန်ကတော့ကျွန်တော်တို့ဒီအားလုံးကတော့တည်ပြီးသားပါဒီအားရင်းနဲ့ကျွန်တော်တို့အားလုံးအတူတူဆက်အာဏာရှင်အောင်မှာဖြတ်တန်းလာခဲ့တဲ့သူတွေပဲဖြစ်တဲ့အတွက်ဒီတစ်ချိန်ကတော့ကျွန်တော်တို့အပီးဆိုတဲ့ဟာမျိုးဆုံးဖြတ်ချက်ချပြီးလောက်တာဖြစ်တဲ့အတွက်ကျွန်တော်တို့ဟိုအခက်အခဲတွေရှိရဆိုပေမဲ့ကျွန်တော်တို့ဒီဖြစ်စဉ်တွေကြည့်မယ်ဆိုလို့ရှိရင်ဒီဖြစ်စဉ်တွေကတခဲကိုဟိုအချိန်တူတူဟိုအချိန်တူတယ်လို့ကျွန်တော်တို့သုံးနှုန်းရပါတယ်ကျွန်တော်တို့ဒါပါဘာလို့ဖြစ်လို့လဲဆိုတော့ကျွန်တော် 2008 အခြေခံဥပဒေဆိုရင်ကျွန်တော်တို့၈နှစ်လောက်စူးစမ်းခဲ့တာလွတ်တော်တွေကနေပြီးတရားဝင်ကျွန်တော်တစ်ချက်လောက်ကိုပဲဘာမှမဟုတ်တဲ့အချက်တစ်ချက်လောက်ကိုပဲပြင်နိုင်တယ်။ဒါကျွန်တော်တို့ခုလာပိုင်းလောက်အတွက်မှာကျွန်တော်တို့တကယ်ကိုလုံးဝအပြောင်းလဲတစ်ခုဖြစ်နိုင်အောင်ကျွန်တော်အခြေခံဥပဒေဖြတ်သိမ်းလိုက်နိုင်တယ်။နောက်ပြီးကျွန်တော်တို့လုံးဆရာရှိတဲ့ကိစ္စရက်တွေအခုဆက်အနာရှင်စနစ်ကိုကအပြီးပြောင်းကျွန်တော်တို့လုံးနိုင်မှုအတွက်ကိုကျွန်တော်တို့စူးစမ်းနေပြီ။တကယ်လည်းပြတ်ပါ။ဒါကျွန်တော်တို့ခုသွားနေတဲ့လမ်းကြောင်းရဲ့ကျွန်တော်တို့မြန်မာနိုင်ငံအတွက်မှာအခက်အခဲတွေအကျက်တဲတွေရှိနေမယ်ကျွန်တော်တို့ဟိုပြည်ပမှာရှိနေတဲ့မြန်မာ community ကလည်းစူးစမ်းတယ်လို့ပဲပြည်ထဲမှာရှိနေတဲ့ပြည်သူတွေကလည်းနည်းနည်းမှမလျှော့ပဲနဲ့ကျွန်တော်တို့ဒီဆက်အာဏာရှင်စနစ်ကိုအပြတ်ဖြတ်မယ်အခက်ခဲတွေကတော့ခုနပြောတဲ့အခက်ခဲတွေအများကြီးပါကျွန်တော်တို့ရှေ့ရင်ဆိုင်ရမယ့်အခက်ခဲတွေဘယ်လောက်ထိခက်ခဲလဲဆိုတာကျွန်တော်တို့ဒါကတွေးကြည့်ရတယ်သိတယ်ဒါဟိုလက်တလုံးရင်ဆိုင်နေရတာဒီထက်စိုးလာနိုင်မယ်ဆိုတာကိုလည်းသိရတယ်ဒါပေမဲ့ကျွန်တော်တို့ဘယ်လောက်သိဒီကျွန်တော်တို့အားလုံးရဲ့ရင်ထဲမှာဒီအာဏာရှင်စနစ်ကိုအမြင့်ဖြတ်အောင်သွားမယ်ဆိုတော့ယုံကြည်ချက်လည်းရှိပြီးသားခိုင်နဲ့ခိုင်မာပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီတစ်ချိန်ကတော့အပြတ်ပဲဖြစ်ပါတယ်။ဒါကြောင့်မို့ဒီတစ်ချိန်မှာတော့ကျွန်တော်တတ်နိုင်တဲ့ပကနေပြီးတော့နိုင်ငံတကာအင်အားစုတွေလည်းဒီထက်ပိုပြီးကျွန်တော်စီစီလုံးလုံးနဲ့ပိုပြီးစူးစမ်းပေးပါ။နောက်ဒီပြည်ရင်းမှာဆိုလို့ရှိရင်လည်းကျွန်တော်နိုင်ငံရေးရသွားမဲ့လမ်းကြောင်းရအခက်အခဲရတော့ရှိနေပါတယ်။ဒါတော့ဟိုသိပါတယ်ဟိုဘလို့အခက်အခဲတွေလဲဆိုတာ။ဒါပေမဲ့ကျွန်တော်စိတ်ရှည်တန်းကြီးခံပြီးတော့ကျွန်တော်တို့နှစ်ပေါင်းများစွာဟိုကျွန်တော်တို့ကိုဟိုပြောရမယ်ဆိုလို့ရှိရင်နေပေါင်းများစွာကျမတို့ကိုလောက်ဟိုကျမတို့တွေးခွဲအောင်လောက်ထားခဲ့တယ်ကျမတို့တိုင်းရင်းသားတွေဒေသတွေကျမတို့တနိုင်ငံလုံးမှာရှိနေတဲ့ပြည်သူတွေအကုန်လုံးအပွဲပွဲဖြတ်ဖြတ်ဖြစ်နေတဲ့ကိစ္စကတော့ဒီတစ်ချိန်မှာတော့ကျမတို့ရဲ့နောက်ဆုံးကျမတို့တိုက်ပွဲဖြစ်ရမယ်ဆိုတဲ့ဟာဆိုတဲ့အတိုင်းပဲကျမတို့ဖြစ်လက်ဖြစ်မှာပါဖြစ်ဖို့လည်းကြိုးစားနေတာဖြစ်တဲ့အတွက်ကျမတို့ဒီတစ်ချိန်က
ကျွန်တော်အများဆုံးဖြစ်ဖို့အတွက်ကိုတော့ကျွန်တော်ဒီချက်ပို့ပြီးရှုံးကန်ကြဖို့လိုပါတယ်ဆိုတာကိုပြောချင်ပါတယ်ကျွန်တော်တို့ဒီထက်ရလူတွေလည်းရှုံးမှာပါကျွန်တော်တို့အပီးကိုကျွန်တော်အပြည့်ဖြတ်မှာပါကျွန်တော်တို့ဒီမှာရှိနေတဲ့အားလုံးပေါ့ကျွန်တော်ရှောင်ပြီးတော့ဆောင်ရွက်နေတဲ့သူတွေရဲ့အားလုံးကလည်းအပြည့်ဖြတ်ပြီးသားနောက်ဆုံးအချိန်လေးဒီကျွန်တော်တို့ဆုံးဖြတ်ပြီးတော့လောကကြီးဆောင
ตัวนี้ล่ะอิชชูยอมนี่จ้ะဖြစ်တဲ့အတွက်ကျွန်တော်တို့နိုင်ဖို့နိုင်မယ်ဒီတပွဲကဆိုတော့အရှင်ကြီးချက်လက်ရှိတာဖြစ်တဲ့အတွက်ကျွန်တော်တို့အခန့်ယူချက်နဲ့ကျွန်တော်တို့သွားပါမယ်အားလုံးကိုလည်းကျေးဇူးတင်နေရှေ့ဆက်ပြီးတော့လည်းကျွန်တော်တို့တန်းနိုင်တဲ့ဘက်ကနေပြီးတော့အကြံပြုစရာရှိတာတွေရောဒါကျွန်တော်တို့ပြောရမယ်ဆိုလို့ရှင်ဒါကဒီမှာရှိနေတဲ့သူတွေအားလုံးကလည်းကျွန်တော်တို့ရဲ့
ည်းလိုပါတယ်အကြံဉာဏ်တွေလိုပါတယ်အပူပေါင်းဆောင်ရွက်မှုတွေလည်းလိုပါတယ်ဆိုတော့ပြောချင်ပါတယ်ဒါကျွန်တော်တို့တိတ်မကြခင်မှာတော့ကျွန်တော်အောင်မြင်မှုနဲ့အတူတူပြန်ဆောင်တွေ့နိုင်လိမ့်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဆိုတော့အားလုံးလည်းကျေးဇူးတင်ပါတယ်နောက်လည်းအကြခဏတွေ့ချင်ပါတယ်လို့ပြောချင်ပါတယ်ကျေးဇူးပါရှင်ကျွန်တော်ဆရာမတို့အထူးသဖြင့်ကျွန်တော်တို့ရဲ့နောင်တော်ကြီးတွေဖြစ်ပါတယ်ကျွန်တော်အခုလိုမျိုးကျွန်တော်တို့နိုင်ငံအတွက်ကိုကျွန်တော်တို့ CRPH နဲ့ရော NUG အတွက်ကိုဒီအကြံပြုပြီးတော့မှဝိုင်းဝန်းကျေးဇူးဆောင်ရွက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်စေရောကိုပါအားစိတ်ဆောင်ရွက်ပေးတဲ့အရန်ကိုကျေးဇူးတင်ပါတယ်ဒီရောင်ဝန်ကြီးကကျွန်တော်တို့နိုင်အောင်တိုက်မှာဖြစ်ပါတယ်အခုအလားအလာတွေလည်းကျွန်တော်တို့အမတန်ကောင်းမွန်နေပါပြီအဲ့အတွက်ကိုရှေ့ဆက်ပြီးတော့မှကျွန်တော်တို့စီစီလုံးကြီးညွန့်ညွန့်နဲ့ကျွန်တော်တို့လိုအပ်ချက်တွေကျွန်တော်တို့အားနည်းချက်တွေရှိလို့ရှိရင်လည်းဘေးကဟိုကြည့်နေတဲ့သူတွေကပို့ပြီးမြင်ပါတယ်အဲ့အတွက်ကိုကျွန်တော်တို့ကိုနော်အာမနာတန်းကျွန်တော်တို့ဝေဖန်အကြံပြုပါတိုက်တွန်းပေးပါအဲရှေ့ဆက်ပြီးတော့ကျွန်တော်တို့အကောင်းဆုံးကျွန်တော်တို့ဘက်ကအမှုပြီးတော့မှစ조사ဆောင်ရွက်သွားပါမယ်လို့ကျွန်တော်တို့ပြောလိုပါတယ်။တို့အောင်မွေးတဲ့လူကျွန်တော်တို့ပြန်ဆုံးပါမယ်ခင်ဗျ။ကျေးဇူးတင်ပါတယ်။ဟိုဆရာတို့ဆရာမတို့အားလုံးကျေးဇူးတင်ပါတယ်။အခုလိုဆရာတို့ဆရာမတို့အနေနဲ့ဒီရေတော်ဘုံကြီးမှာတက်နိုင်တဲ့ဘက်ကနေပြီးတော့ပူပေါင်းပါဝင်ကူညီဆောင်ရွက်နေတဲ့အကြံဉာဏ်ပေးတာတွေရောအဲကျွန်내ထောက်ပံ့မှုတွေရောအားလုံးဆောင်ရွက်နေတာကြားသိရတဲ့အတွက်ကြောင့်မလို့အထူးပဲဝမ်းသာပါတယ်။နောက်တစ်ခုကျွန်တော်ကဒီနေရာကနေပြီးတော့လေဆရာတို့ဆရာမတို့ကိုလည်းထပ်ပြီးတော့မေတ္တာရခံကြင်တာရှိပါတယ်။ပါလဲဆိုတော့ဆရာတို့ဆရာမတို့ကကြတော့ကျွန်တော်တို့ထက်ကိုစီနီယာတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီရေတော်ဘုံတစ်ခုမှာပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုအရင်အရေးကြီးရယ်ဆိုတာကဆရာတို့ဆရာမတို့လည်းအားလုံးသိမိတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘက်ကနေပြီးတော့ဒီဒီကဆရာတယောက်ပြောသွားတာလည်းရှိပါတယ်အန်ယူဂျီဘက်ကဝန်ကြီးဌာနတွေအနေနဲ့ပြည်သူလူထုအတွက်ကိုTD ရောက်ရောက်ပေါ့နော်လှုပ်ဆောင်နေတဲ့ဟာလေးတွေကိုချုပ်ဝင်ကြီးဌာနတွေကတော့ presentation လုပ်ကြတယ်ချုပ်ဝင်ကြီးဌာနတွေကတော့မမြင်ရဘူးဖြစ်နေတဲ့ဟာလိုမျိုးပေါ့နော်ဆရာတို့ဆရာမတို့အနေနဲ့လည်းအဓိကတော့ပြည်သူလူထုကကြတော့ဒီ motivation ရစေမဲ့ဟိုမျိုးပေါ့နော်ဘယ်လိုပြောရမလဲကျွန်တော်တို့စိတ်ခွန်အားဖြစ်စေမဲ့ပေါ့နော်အဲ့လိုရေးသားမျိုးတွေပေါ့အခုဘာကြောင့်လဲဆိုတော့အဲ့လိုပြောရတာလဲဆိုတော့အဲကျွန်တော်တို့မှာကြတော့ဒီမြန်မာနိုင်ငံမှာရှိတဲ့ပြည်သူအများစုကကြတော့ဒီ social network မှာဆိုလို့ရှိရင် Facebook ကိုအသုံးများကြတယ်ပေါ့နော်အဲ့လို Facebook ကိုအသုံးများတဲ့အခါမှာအဲတစ်ဖက်ကလည်းဒီ Facebook ကနေပြီးတော့အချို့ပေါ့နော်ဒီဟာဖြစ်စီမဲ့ဒီအရေးသားမျိုးနဲ့ပေါ့ဒီပြည်သူလူထုကြားထဲမှာပေါ့နော်အခုလိုနည်းနည်းလေးအဲတော်လှန်ရေးကာလနည်းနည်းလေးကြာလာတဲ့အချိန်မှာပြည်သူလူထုကြားထဲမှာချင်းချင်းစိတ်ဝမ်းကွဲပြီးဒီဟာဖြစ်စီမဲ့ issue မျိုးတွေနဲ့ပေါ့နော်ဝင်ဝင်ပြီးတော့ဟိုနှောက်ရက်ပြီးတော့ဒါဟိုထည့်ပေးနေတာရှိတာပေါ့လေအဲ့တော့အဲ့လိုဟာမျိုးတွေဆိုရင်လည်းဆရာတို့ဆရာမတို့အနေနဲ့ကကြတော့အဲဒီဟာမျိုးတွေဒီ issue တွေအပေါ်မှာဒီပြန်ပြီးတော့တုံ့ပြန်နိုင်ဖို့တွေအပြင်ကိုပေါ့နော်အဲနောက်တစ်ချက်ကကြတော့ဒီပြည်သူလူထုပေါ့နော် motivation ရစေမဲ့ဇကားတွေဟိုပြောရမလဲစိတ်ဓာတ်အားငယ်နေတဲ့အချိန်ဒီမှာဒီတော်လှန်ရေးကတော့ဘာကြောင့်အောင်မြင်နိုင်လဲဆိုတဲ့ပေါ့နော် point of view တွေကိုခြားပြပြီးတော့အရေးပြပြီးတော့ကိုယ်နဲ့ပတ်သက်ရပတ်သက်ရနှီးစက်ရနှီးစက်ရကတစ်စင်ပေါ့နော်ညီမပြည်သူတွေရှိရောက်အောင်မျိုးအဲ့လိုမျိုးလေတီရှပ်ထပ်ပြီးတော့ဆောင်ရွက်ပေးနိုင်မယ်ဆိုရင်ကျွန်တော်တို့ပို့ပြီးတော့ပေါ့နော်အားလုံးဒီရေတော်ဘုံမမြန်နဲ့ပေါ့နော်အဆုံးသတ်နိုင်မယ်လို့လည်းယုံကြည်ပါတယ်အဲ့တော့အဲ့ဒါလေးလည်းတတ်နိုင်သမျှကူပေးကြပါလို့ကျွန်တော်မေတ္တာရခံကြပါတယ်ဆရာမတို့အားလုံးကျွန်တော်တို့လည်းလမ်းညွှန်ကြရှင်လမ်းညွှန်ပါသွန်တင်ပါဆုံးပါပါအကြံပြုပါလို့ပြောနေတယ်ပဲဆရာမတို့အားလုံးနဲ့တွေ့ရတာဝမ်းသာပါတယ်လို့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာโอเคเจซุบาเจซุติมาเรกูกูอาลุงกูกูนี่อตันนี่กูพึ่บไปไล่ครับอาลุงจะว่าเปียวกูพึ่บน่ะเรนะกูว่าอาลุงพึ่บไล่จ๋าบ่พึ่บไล่ပြီးတော့นึกเสร็จจ๋าบ่อาลุงโอเคเยรอบ่มามี
ยีโรโอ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 ยีโรโ